လုံးပဲမင်္ဂလာပါစိတ်ပျော်နေကြတာလားမသိဘူးအတန်ကတော့အလုံးပဲမင်္ဂလာပါနှုတ်ဆက်တာမဲခွဲပြီးနှုတ်ဆက်မှဒီဘက်တောင်ပဲချမ်းပဲဖုံဖုံတို့ပါတဲ့ဘက်ကအရင်နှုတ်ဆက်ကြမယ်အလုံးပဲမင်္ဂလာပါနောက်ဘက်ကလူတော့နေတယ်အတန်တော့ပိုးချေတော့ပါအလုံးပဲမင်္ဂလာပါညောင်းမြမိုးရင်းကတော့စားကောင်းတယ်အတန်ကကြာသိပ်မထွက်ဘူးဖြင့်အတန်ကျယ်ကျယ်လေးမြန်မြန်လေးပေါ့ဗျာဥအောင်ကိုနှုတ်မဆက်ခြင်းတွေဟိုမှာအသက်80ကျွန်တော်တို့ခမဲတော်ကြီးဖေဖေကြီးဒေရင်းသားစောချစ်ပါလာဆိုတော့ခမဲတော်ကြီးကထိုင်ကြည့်နေတာကဲအားလုံးပဲမင်္ဂလာပါချမ်းသာခြင်းနဲ့လူငယ်တွေဆိုရင်တော့အတန်ကျယ်မရမှာဗျာလောလောဆယ်တော့လေးရင်ဆိုင်ပြီးတော့အစ်ထွက်အောင်လုပ်ရမှာနော်တော့ချက်ကုန်ပြီအဲ့ဒီဗီဒီယိုဖိုင်ရပြအောင်ပါလားပြလို့မရတော့ဘူးကဲဟုတ်ပြီအဲ့တော့ဒီနေ့ကျွန်တော်တို့ကောင်းများကိုကိုလာရောက်ပြီးတော့ဟောပြောရတဲ့အတွက်အထူးပဲဟောတာပါတယ်ကျွန်တော်တို့ကစာပေဟောပြောပွဲစာပေဟောပြောပွဲဆိုပြီးတော့ကျွန်တော်တို့မဟောပြောဘူးပါဘူးကျွန်တော်စာရေးဆရာလည်းမဟုတ်ဘူးစာအုပ်လည်းတုံးမှရေးထုတ်ထားတာမရှိပါဘူးဒါပေမဲ့အဲ့လိုမဟုတ်ဘူးဆိုလို့လည်းအထင်မသေးနဲ့ဘူးကျွန်တော်တို့စာပေမျိုးရိုးကဆက်ရေးရွှေဦးတောင်းနဲ့စာပေဟောပြောပွဲဦးသိတိဆိုတာမရယာမြို့နယ်မွေတိုင်းကကျွန်တော်တို့အဖိုးပါတိုင်းရွှေဦးတော်နဲ့စာပေဟောပြောဆွေးနွေးတဲ့နေရာမှာသူ့ထဲမှာစိတ်ချမ်းသာဆုံးတဲ့အခြေအနေဆုံးကဥသိတ္တိပဲတဲ့အဲ့ဒါဥသိတ္တိကကျွန်တော်တို့အဖိုးပါကျွန်တော်ကြီးဦးမော်ကရွှေချောင်းတည်ကောင်းစရာရယ်ရွှေသမိုင်းရယ်ဗရမသမိုင်းရယ်ဆိုပြီးစာအုပ်သုံးခုရေးပါတယ်သုံးခုစလုံးထွန်းပေါင်ထေရှင်ကစုရပါတယ်ကိုဘာမှမစွမ်းမိမဲ့ကိုစွမ်းနေတာတော့အရင်ပြောပြရတာပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ကတော့စာပေဟောပြောဝဲဒီမှာလာရောက်ဟောပြောတယ်ဆိုပြီးမဲ့လို့ကျွန်တော်ကစာရေးဆရာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဘွားရေကအကြောင်းလေးတွေကိုရိုးရိုးသားသားတတ်နိုင်သလောက်လေးနဲ့လူငယ်တွေအတွက်ပြောချင်တာပါအဲ့တော့ဒီပွဲကိုကျွန်တော်ဖိတ်ကြားပေးတဲ့ဒေါက်တာကြီးကိုအထူးကျေးဇူးတင်ပါတယ်ကျွန်တော်မိရှင်ကိုကျွန်တော်ဂျာနယ်တွေကတွေ့တဲ့အတွက်တန်ဖိုးထားတယ်လေးစားတယ်လွန်ခဲ့တဲ့တစ်လလောက်ကည10နာရီလောက်မှကျွန်တော်စီဖုန်းဆက်ပါတယ်ဥအောင်လာတယ်ဆိုဟုတ်ကဲ့ပါလို့ကျွန်တော်ဒေါက်တာတမ်းမင်းထွက်ပါတယ်ကျွန်တော်အဲ့ဒါမသိဘူးနောက်ကျမှမိဟာမိရှင်ဆိုတော့တိတာပေါ်ဆရာကြီးရယ်လို့ဆိုဘာကိစ္စလို့ဆိုတော့အတူတူလို့ဟောပြောပွဲဖိတ်ချင်လို့ပါဘယ်သူတွေနဲ့ပြောရမှာတော့ဟာဆရာမကျူးတို့ဆရာကြီးလေရနာစောချစ်တို့နဲ့ကျွန်တော်တို့နဲ့ပါတယ်ဟာအဲ့လိုဆိုတော့ဆရာမဖြစ်ဘူးတင်တယ်နော်လို့ကျွန်တော်ကအဲ့ဒီပွဲတွေနဲ့ဆိုဆရာကြီးတွေနဲ့ရှင်ပြောလို့မရမဟုတ်ပါဘူးတဲ့ကျွန်တော်ဥအောင်အကြောင်းကိုလေ့လာထားပြီးသားပါတဲ့အဲ့တော့ဥအောင်ပြောမယ်ဆိုရင်ကျွန်တော်တို့မြောင်းများလူငယ်တွေအတွက်တစ်ခုခုရနိုင်မယ်ထင်လို့ပြောပြဖို့တောင်းဆိုတာပါခဲလို့ဆိုလဲကျွန်တော်လက်ခံပြီးတော့လာပြောပြပါတယ်အဲဒါဆိုကျွန်တော်တို့မန္တလေးမြို့ကနေဒါမိုင်ပေါင်း400ကျော်ရန်ကုန်ကိုလာရတယ်ရန်ကုန်ကနေဒီဘက်ကိုမိုင်100ကျော်ပါအဲတော့ခဏကျွန်တော်ဘဝမှာဒီလိုနေဒီမှာဒီလိုလူထောင်ချီပြီးတော့ပွဲတွေဆိုတာမပြောဘူးပါဘူးဒါပေမဲ့ပတ်ဆံယူပြီးတော့ဖွင့်တဲ့သင်္ဍန်းတွေပေါ့နော်ကိုပြေခိုင်တို့ကျွန်တော်တို့ညီတွေတူတွေတပည့်တွေလှုပ်တယ်လူ3000လို့4000လို့ပွဲတွေမှာကျွန်တော်တို့ပြောဘူးပါတယ်အဲဒါတော့သူတို့ကလူတစ်ယောက်ကိုဖုံးတနေရာစားဦး10သိန်းလို့5သိန်းလို့အားပါဆိုကျွန်တော်ဒီကပြောချင်တဲ့အနေအထားကဥစွာဒေါက်တာကြီးကိုအထူးကျေးဇူးတင်ပါတယ်ဒေါက်တာကြီးနဲ့ပတ်သက်လို့ကတော့အချိုးပေါ်တကာလောင်းပြီးတော့ထပ်ပြီးတော့မှွန်းစရာမရှိတော့ပါဘူးเนาะဒါကျွန်တော်တို့ညောင်းမြအခုပြောင်းသွားလို့ကျွန်တော်ကတနာနာပါဗောနော်ဩဟိုဘက်ကနေပြောင်းသွားအရှာဘယ်ဟုတ်မှာဒီကသူ့ဇာတိဖြစ်နေတာဘူးဟောတော့သူ့အတွက်ဒေါက်တာကြီးဒီကိုရောက်ရှိလာတာเนาะစေယုံနေအားလုံးလူမှုရေးကိစ္စတွေဆောင်ရွက်နိုင်ပြီအခုတိမ်ပေါင်း1000ကျော်ဝိုင်းလှူပြီးတော့ဆရာအကြောင်းပြုပြီးတော့လှူကြတယ်လှူတယ်ဆိုတာလဲသူ့ကိုလေးစားကြည်ညိုလို့ပြည်သက်ကလှူကြတာဖြစ်တဲ့အတွက်ဒီမြောင်းမြမျိုးအတွက်ဒေါက်တာကြီးရောက်ရှိလာတာဟာဆင်ပြူတော်ရောက်လာတယ်လို့ပဲကျွန်တော်တို့မြောင်းမြမျိုးအတွက်အင်တန်မှအကျက်တည်ရှိတာဖြစ်တဲ့အတွက်ဒေါက်တာကြီးကိုဂုဏ်ပြုတဲ့အနေနဲ့ဒီလေအောင်ကွက်ကွက်လေးကလက်ခုပ်မတီးဘူးလို့လိုက်လွှင့်နေတာနော်အားလုံးညီညာလေးကွာပြောရင်တန်လန်းနဲ့မျက်နာတွေကြည့်ပြောတတ်တယ်နော်အဲကြောင့်မလို့ဥပ္ပံတော့လာပြောတဲ့နေရာမှာဟောပြောပွဲအတွက်လည်းပေးစရာမလိုဒါပေမဲ့ခုတော့မေးကြည့်ထားတယ်ကျုပ်ဟောပြောပွဲပြီးရင်ဘယ်လောက်တုံးဆိုတော့ဥပ္ပံခမရတွေ2သိန်းခွဲရမှာဟာဈေးမစိုးဘူးဟာကိုတော်မတစ်ပြင်းပွဲတွေသွားလို့ရှင်စာအိတ်ထဲမှာ5000လို့3000လို့ရတာလို့ခုနကမဲတော်ကြီးလေဗင်းအစောထင်းနဲ့သမင်းဆိုင်ရင်ပြောတယ်ဥပ္ပံရရတယ်ငါတို့ဟောပြောပွဲတွေသွားပြောလို့ရှင်
Tak ada li, jurnai ngah, buat buat mah pihor ekwal. Ina yau dua yau, ngah sah ika le mba, lesa ngah le mba bau. Eh luri, temen buli luro, wiro. Ngah le, jurni pungsa dekwal. Eh jur, mien belau kerorong. Siayi, jenol le selu mba jora. Siayi o belau kerorong. Ngah le, dia mah mba keror ubuah le. Ni awas lupa no, hello. Jauh sih na, sabi hobi awal itu romyam yam mah. Sayi siari, kusiayi join jenol uti dalau join. Kurin time belo sabi awal. Ngam jenol usi tua lah, dong lah dekat, ting dong dek, kong ne guang lu yari. Rang ngah arah tu kudu ro, lumba yari bono. Hello, jenol sulu jenol itu bawa ro, alu bono. Jenol sabi hobi awal itu masuk lu cing. Tada, sayi guang ting dong siro bu, kusiayi dengan aso cedu tu, degai bu bono. Sabi itu eh. Jangan ada bawa, jangan lu dua dah. Siapa itu? Tesis eh. Yang mana ucilu dah hobi orang, kalau jangan dua, nanti gue kalau hobi orang dia ni kalau dua nama le, siapa itu le? Nanti gue pilih dua, jangan apa? Tapi lo, jangan dua jari, nanti gue. Nanti jangan yang nanti gue suri, susu bawang ada ini, dia, apa dia? Siapa itu kalau me, nanti gue bawa lagi susu bawang, pun nanti jari dua, alam tak kau di sini bawa. Itu apa? Tengah tung deh suruh nenek roh lu dia apa, no? Jono di dia, lu sih nasi ini saya itu yang wine lu jauh, jono ulah lu apa, no? Taro babi biok kamera itu jangan panggil biok cium biok dah, no? Taro hobi babi, saya itu le biok bibi, dah saya ini lembu nasi cuci itu le biok bibi, so doa le sama juru biok bido le, cuci itu di mana, no? Kujono sama biok macam mana? Kuna naik ngaji caw suruh, si naik suruh tu, jono dua cinta naik gue bibi ada, kujono sama biok jono. Tanah itu lah dungeri itu. Jono apa itu main bioba me? Dungeri sura jono tu tungse ni tungse aw dungeri khobar eh tungse ni ateh ngaze kaca leh sura lula lula khobar eh ngaze ateh si tu ino dah luji main lula khobar. Ero dungeri yo lula yo luji yo tu. Jono tanah itu lah jono buat dia ni biro tanah itu lah jono tu jaja biro. Tanah itu namuna bi biro bono jono tu jaja dah macam apa. Ero Jono ni ne, kene dilu boi ulah biawa lah. Kena biawa, sabi hobi atau yang mahu dulu. Jono ruja ro, bahu lu luriya biawa lari di, boja lari su. Jono ruah, kulo da lari di, biawa lari. Siapa biawa ni ama? Jangan segong biawa ini. Gogong ah, koi kudui de hari teh biawa ni, jadi tak kami jai bau. Abu jono ru, koi kudui de kisah dia, kena kena muka patwa bau. No, cuita ni apa ni sah? Bahasa yang, erat itu, jono itu kui kudu kisah ro, karena mu jitu tinawi. Jono aro, jono bawa, jono kunya de bawa ni sage de, kene si ma jono, de ngaze ne, kene ni, si babi, ada si teh jodoh ma, si lada. Ro, jono bawa ma, lokai ngaya de, kunya de sura bawa ha, jono lok, dekai lokai ya de, jono tangku ya, cawse tu ma mui bade, tangku ya si se ma jono se nam si bade, ro se nam ma awne kama jono. Kau yang dewa ni, suku ni pihon jual dah le. Kalau jono suku ni sah sih dek cina balai tu, jono tangguh ya kuzet ti kuzet ni mac jono suku ni pih bal. Jilo jono ni seorang kala ye, kau yang dek sih dek kala seni lau sih bal. Jadi kau yang yang ni cina jono tu dah ngani lau pun sih bal. Tapi jono suku ni sih dek kala kat tangguh ya kuzet yang ni ku, na tangguh ni nasi suri kama, jono ye suku ni terang ha ni nasi jual bal. Tuh. Di belakang suku ni kisah itu tak mudah benar. Kau yang ada bawa, baru pihon-pihon ini bawa ni semua. Jangan lu lumer ini kupsi ni jalan. Jorom yang apa, no? Jodoh nasi silau ni, siapa uang ni? Jangan lu lehan piau lu. Jangan lu lehan ni piau piau ni lu. Uang pihon ni apa? Menurut lehan piau dia piau yang angguan lu. Menurut lehan boleh jual bila. Ada nasi kuma jauh dong sama tengah tu, luka bahama melalui. Kalau di kah lumer ini ni raga. Lalu lalu dia kah ma, jeni si ma lalu lalu jari lu teni de, dah empat ma mawan, jeni dia kah mahu bau, aku cina biar melaya, cina tinggal tangtu bi melayu, macam mana pun na, ringsi aru, wanai aru, yu muda lalu tuan, saya kan alih ni biar tuan mahu, biar jenah ni deh biar, jeni ha mien ma, dungai dia biar jenah, jeni ha kuwa be, elok, kene china la de terhiri, mana yang masih de terhiri, doro mian mianu lagi ciba. Pada tema mibaga, wibong belu yosu china ada tema sihulu rom solo bima. Kini bima bima, tiada yang ni ada teri itu rom yang yang ha. Aucia ni kau dua kucing bete jare buku siapa le? Jom mulu, kini di kana mana orang jare dungere ucun ru jojeman.
ကျွန်တော်တို့မှာလေဒီခန္ဓာတွေပြောဖို့ဆိုတာအင်မတန်ခက်ခဲပါတယ်။ဘာကြောင့်ဆိုတော့ကိုယ်ရဲ့ဝါရင်တရားရင်ကိုမိပါရင်းနဲ့ပြောရမယ်။နောက်ဒီပြိတ္တာတွေထဲမှာပြောတဲ့အခါမှာလေဘသူ့ကိုပြောရမလဲဆိုတာကျွန်တော်တို့ပြောခဲ့တာတွေကခုနပြောသလိုပေါ့နော်။ကျောင်းတွေမှာလည်းပြောပြီးတယ်။လူငယ်တင်တဲ့နေမှာပြောတယ်။လူငယ်တွေကြည့်တည်တံပြောတာ။ဒီမှာကျတော့ကျွန်တော်စကြည့်လိုက်တာနဲ့တကယ်နဲ့အ
င်တော့တယောက်နှစ်ယောက်တော့မှန်ပါပဲအဲ့ဒီမှန်သွားတဲ့လူတွေတော့အကျိုးရှိမှာပါအဲ့တော့ကျွန်တော်တို့တခါတုန်းကပင်လယ်ပြင်ကြီးတစ်ခုထဲမှာဒီရေတက်လာတဲ့အခါမှာကျယ်လေးတွေအကုန်လုံးကရေနဲ့ပါလာပြီးတော့ဒီရေလဲကျသွားလိုက်ပါရောကျယ်လေးတွေကတောင်ပြင်ကြီးထဲမှာကြံရစ်ပါတယ်အဲ့တော့ကျယ်လေးကြီးတွေကလည်းအကြီးကြီးတွေဆိုတဲ့အခါကျတော့လူတွေကလည်းမမနိုင်ကျယ်လေးပေါင်းကလည်းတင်းချီချီတဲ့အခါကျတော့လူတွေကဒီအကောင်လေးကိုဘယ်သူမှအသက်မကယ်နိုင်ဘူးအဲ့ဒီအချိန်မှာလူတယောက်ကရောက်လာပြီးတော့ကျယ်လေးသူ့နိုင်လောက်တဲ့အကောင်လေးတစ်ကောင်ကိုမှပြီးတော့ခုနရေထဲကိုပြန်ပြစ်ချပေးလိုက်ပါအဲ့တော့ဘေးကလူကပြောတယ်မင်းကွာတဲ့ဒီလောက်အကောင်တင်းချီချီတာဒီဟာတွေမေးလိုက်လို့နေလို့ဘာအကျိုးထူးမှလဲအဲ့တော့ဒီလူကဘာပြန်ပြောလဲဆိုရင်ဒီပင်လေပင်ထဲမှာဒီပုံးပေါ်ရောက်ပြီးအသက်တင်မဲ့ကျဲလိတ်အများကြီးတွေ့တော့ကျွန်တော်မပြောလို့ဘူးတဲ့ဒီတကောင်အတွက်တော့ကျွန်တော်သူ့အတွက်ထူးသွားပြီဆိုတော့ဒီကျဲလိတ်လေးကိုပင်လေထဲပြန်ပြစ်ချလိုက်တဲ့အခါမှာဒီကျဲလိတ်ကအသက်ရှင်သွားပါခဏလေးကျွန်တော်ပြောချင်တာကခဏဒီဟောပြောပွဲမှာကျွန်တော်ပြောတဲ့စကားလေးတွေနားထောင်လို့အော်ငါတို့ဒီဟာလေးတော့မှားနေတာပဲငါတို့ဒါလေးတော့ပြင်ရမှာပဲဒါလူငယ်ပိုင်းမှာလူလာပိုင်းဆိုရင်လည်းကျွန်တော်တို့လိုမြည်ရပြီခုကျွန်တော်မြည်9ယောက်เนาะတမီးကနောက်တစ်ယောက်မဟုတ်ဘူးမြည်6ယောက်သားသမီး4ယောက်ရှိပါတယ်အဲ့တော့အလတ်ပိုင်းနေမှာလည်းတချို့ကိုမှားတယ်လို့ထင်တာတွေတချို့မသိပါဘူးအဲ့ဒါလေးတွေလည်းကျွန်တော်တို့အတတ်နိုင်ဆုံးပြောသွားမှာဖြစ်ပါတယ်လူကြီးပိုင်းနေဆိုရင်လည်းကျွန်တော်တတ်နိုင်သလောက်ဟာလေးတွေပြုသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်အနေနဲ့ပထမဦးဆုံးကျွန်တော်ပြောချင်တာကကျွန်တော်ခေါင်းစဉ်16ခုလောက်ထားပါတယ်เนาะအချိန်ရသလောက်ကျွန်တော်တို့ပြောပါမယ်အဲ့တော့ကျွန်တော်မှလည်းကျမကြီးကဒီစကားပြောတဲ့အခါမောတဲ့ဟာရှိပါတယ်အဆုတ်ရှိတယ်ဆိုလိုတာကျမကြီးမပြုတ်ဆုံးဘူးသို့တော့ကျွန်တော်ကနေ့အလူချင်းဆုံးကຢာက road race ကားမဟုတ်ဘူးရွှေမဟုတ်ဘူးအခုကျွန်တော်အတန်ထွက်ချင်တယ်မမောပဲနဲ့ကျွန်တော်စကားများများပြောချင်အခုကျွန်တော်အလူချင်းဆုံးຢာကအတန်လေကျွန်တော်အမျိုးသမီးကပြောတယ်ဒီယောက်ျားတဲ့လေးတော်တော်များတဲ့ယောက်ျားတဲ့လေးတောင်ဝဲရှူရမှာတဲ့အခုကျွန်တော်လေးဝဲရှူနေရပါတယ်ဘာလဲပြောရင်နိုင်ငံသားလေးရှူတဲ့ဆက်နေဟာတပူးကို2သိန်းခွဲ3သိန်းပေးရတယ်အမောသက်တောင်အဲ့ဒါအဲ့ဒီလေးဝဲရှူရတာပါနော်အေယာကွန်နဲ့အိတ်တယ်ဆိုတာလည်းအေယာကွန်ကလက်ကားမရပါဘူးလေးဝဲရှူရတာပါဒါဆိုနော်အဲ့တော့ကျွန်တော်တို့ကျွန်တော်ရဲ့ခေါင်းစဉ်ပထမဆုံးကျွန်တော်ပြောချင်တာကနော်ကျွန်တော်ကအခုပထမအဦးဆုံးကျွန်တော်ကွန်ရတဲ့ဘဝဖြစ်တယ်အဲ့ဒီကနေကျွန်တော်ရွှေကုန်တယ်ဖြစ်တယ်အဲ့တော့ကွန်ရတဲ့ရရွှေကုန်တယ်ဖြစ်တဲ့ကိစ္စတော့ကျွန်တော်မပြောတော့ဘူးဒါပေမဲ့ကျွန်တော်ကရွှေကုန်တယ်စဖြစ်ခါစားမှာကျွန်တော်ကားဝင်နိုင်ပြီတိုက်ဆောင်နိုင်ပြီဆိုင်ကယ်စီးနိုင်တယ်အဲ့ဒီအချိန်မှာကျွန်တော်သားသမီးတွေကအရွယ်ရောက်လာအရွယ်ရောက်လာတော့အမျိုးသမီးကပြောတယ်ယောက်ျားငါတို့သားသမီးတွေအရွယ်ရောက်လာပြီသားသမီးတွေ7နှစ်7နှစ်ဖြစ်ပြီတော့အမေတို့နဲ့ကျွတ်တို့နဲ့စီးပွားခွဲခြင်းလေကျွန်တော်ခွဲလို့မဖြစ်ဘူးမိမအမေတို့ကငါအားကိုးနေရတဲ့အတွက်ငါစီးပွားမခွဲနိုင်ဘူးအမဖြစ်ဘူးကျုပ်ကလည်းခွဲမှာကဲအဲ့လိုဆိုရင်မင်းကျွန်တော်ကမခွဲဘူးပြောတဲ့အခါ तू ကကျွန်တော်ကိုနိုင်လောက်တဲ့ပုံကိုယ်တွေကိုပြောပြီးတော့လက်ပတ်ပြောတဲ့အခါမှာအားလုံးနားချတော့ကဲဟုတ်ပြီခွဲမယ်ခွဲမယ်ဆိုရင်မိမကိုဦးအောင်တစ်ခုပြောပါလေအခုလက်ရှိရှိနေတဲ့စီးပွားရေးကားတစ်စင်းရှိတယ်ဆိုင်ကယ်နှစ်စင်းရှိတယ်ရှိတဲ့စီးပွားရေးအားလုံးတော်တော်များများအမေတို့ကိုပေးမယ်မင်းခန္ဓာကိုယ်မှာဝတ်ထားတဲ့အဝတ်စားရယ်ငါတို့ဆိုင်ပေါ်မှာရှိတဲ့ကျွန်တော်ကရွှေဆိုင်နှစ်ဆိုင်ရှိတဲ့အတွက်တို့ရွှေဆိုင်ပေါ်မှာရှိတဲ့ရွှေတဲ့ပစ္စည်းနဲ့ရွှေဆိုင်ပေါ်မှာပစ္စည်းနဲ့လက်ဝတ်လက်စားယူအပိုမြေတွေကားတွေဆိုင်ကယ်တွေအကုန်သူ့ကိုပေးမလားယုဒမီယာညင်းပါလားဒါပေမဲ့နောက်ဆုံးသူတကယ်ခွဲကျင်နေဆိုတဲ့ခါကျတော့ဒီဆိုင်ကယ်ကားတွေကျွန်တော်မိသားစုကိုပေးလိုက်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော် Facebook မှာစာလေးရေးပါတယ်အဲ့ဒါဘာလဲဆိုရင်ချမ်းသာခြင်းပရိသတ်မွေးချမ်းသာခြင်းပရိသတ်မွေးဆိုတာကျွန်တော်ကအမေတို့ဖေတို့ပစ္စည်းဥစ္စာရတနာတွေအားလုံးပေးလိုက်တယ်1990နဲ့၄ခုနှစ်မှာပါအဲ့ဒီအချိန်ကကားသင်းရဲ့တန်ဖိုးက5သိန်းရှိပါတယ်ကားသင်းဝယ်ဖို့လွယ်ပါဘူးအဲ့တော့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ကျွန်တော်အသေးစိတ်ပြောပါမယ်အဲ့တော့ဆရာကြီးဦးခွန်မောင်မြင်းကကျွန်တော်ကိုကူညီတဲ့အနေနဲ့ကျွန်တော်ရဲ့ဒီဦးအောင်ရဲ့စာတလုံးလို့ဆိုပြီးတော့ကျွန်တော် Facebook မှာရေးတဲ့စာလေးတွေထဲမှာကျွန်တော်စာအတူလေးတွေရေးပါတယ်အဲ့ဒီထဲကချမ်းသာခြင်းပိဋကတ်မွေးဆိုတဲ့ဟာလေးဆရာဦးခွန်မောင်မြင်းကျေးဇူးပြုပြီးတော့ကျွန်တော်ဖတ်ပြပါပြီးတော့ကျွန်တော်အသေးစိတ်ပြန်ပြောပါမယ်ချမ်းသာခြင်းပိဋကတ်မွေးအေးမင်းတို့တော့မှတ်မိလောက်မှမထင်ဘူးပေါ့အဖေမိဘတွေနဲ့စီးပွားခွဲခဲ့ကြတော့ကအဖြစ်ပြက်လေးပြန်ပြောပြရအောင်မယ်1995ခုနှစ်ဝန်းကျင်ကပေါ့မင်းတို့မေကပြောလာတယ်ကျုပ်တို့ကလေးတွေကြီးလာပြီတော့မိဘတွေနဲ့ခွဲပြီး
tija siwa loja zo, eh, me kweji yeno, leshi do si ni le karzi, sainke na si ne, miba ne ni guri pige me, chi na ye kweja ra po, me no me ya, be chi na ma le, dabi me, ape ga, lo nga u si lo ni le du su ro, pao te rui, pa yek ta rui a lo, ya lai te li, da jao, pa yek ta go be yu bi, ye si to ro miya miya go, Mibago bigger away. Eh, Eddie Luquebi, Majagan Chamla Dwayne, Gardazi, Bago, Gorni Kunko, Gardazi, where seen I get it? Era, Payeta Jesuwe, Payeta Si, and Lujana Janine. Eh, Menole, a long gemma, Pounte, you go pick that here out, Lujano. Yeda Kobi, a long lemon, Payeta Lemashi, you know, a muy songs are it. We can save it. No cook run a view in all. How save it? Chichamable. Now so, you may do manly machine. You think electronic pension, whom you think, eh? They win Santana. Sweet the Moosey pension, who they win. You come on when you don't the long ha. The chain up, Chevala, Lebela, Ouchie, look the ma, one hundred. A pay let you do it. Dabi me, apa yang ada guna melukai aku? Dasa me, ini ada yang guna no, lukai aku. Turus yang ada ye, pihita dia. Turu ye, pihita dia pih dua bi. Lengan sih ni pih lajaran no. Kule, pihita mui juzalu. Turu jiwa awmi ni jara, meno ni meli. Jiwa jiye, pihita mui sura, nale lukai bela. Ekor liru di bawah, biar engkau ni dah luluan leh doa orang, no? Kalau kalau soal ini dah luluan ni, dah bawa bawa babi, no? Siapa aja yang balu ame? Yang bawa bawa, no? Mau bawa dia luluan mana? Siapa aja yang balu ame? Siapa aja yang bawa bawa di mana jadi kongsi yang bawa doa? Kalau luar juga, no? Ku ku bawa ku bawa, no? Ku dorong memang luluan ni, ku nak ku am sah bawa kerja bawa babi. Jadi ha kau bawa, no? Agu uang buat apa? Ayi cina uang kerja ni, agu uang di kana bagu, bagu kau ni kongu, kau mami de. Agu naubai kari, mami de. Bagu lu mami de le, soe rau. Aro, dungai de ulai biasa mana? Di kah, lan, lan biasa kau mahu bawa. Kau kau ni pergi dah mui bawa. Aro di ni ama jono lu biasa na. Agu, nyamnya bahana meji le. Loja bawa miao miao panen macam itu. Nampak miao miao apa? Nampak macam ni deh. Nengah no sih, bokul. Adi dia awak yang nama. Adi rongsan tu je miao. Koko koko, jikan jikan kau ni suara le, tuat tau no. Koko koko miao miao. Berdua le, dua le, mui kau ni su miao miao dua tu. Jauji naga. Siapa jin di dalam mui su le kau si ni cek uang, bah jauji naga le jauji. Lolongeri menurut miao miao mah, buang ye buang mah, mienam jawab ada, kau ni tu kucing bade. Luriau china budue, lolongeri lain supaya bade. Luriau china budue, bawang jingau, lo suji mah bawang jingau, mei suri gao, siya gao. Jangan suji mah, bawang jingau, mei suri gao, siya gao. Luriau mah jiwa budue, uang buang mah sahala di donggu be. Luriau mah bawang jingau mah kau mah belum mah china lumiau bade. 没水，我们西北产的都没有，谁家讲西北西都没有。谁家讲不老业绩来做？人家说不要个，西安那那个没办的，西安那那面多大问题了。伢看侬快不着，表姐在那里表着干嘛？西安那那，新不要好了嘞，伢在伢看侬，比如就在那嘞，伢在伢看侬，这我这我爸不要路边笑着。人家说不要没嘛，他说没得呗，西安那那，伢不要没不行，没不路路多大问题嘛嘞？这伢伢看那路伢是也不嘛目的的。 他是要业绩的，叫我都表露些，去办。他叫么路？跟你苗苗嘛，都你家的，龙儿的表姐嘛。苗苗嘛，哥啊，龙母爷来为么路？陪你阿妈来，南面么退？再者老，南安家表，杨公要着嘞，杨公的路边好江路的长路呗。表姐啦，跟你阿才干你啦，才干你呢，路边的当路。跟你阿公爷要呢，公爷要呢，你阿当路。哦，说来讲你个，公爷要侬话嘞，不一定阿皮。跟你说要侬嘞，不一定阿皮。 光学老干嘛不读嘛？没老大的啥路开的？龙儿在山里就话，学生能啥比的？有路不要看下的。
Ari suwe tenan pilai de se ne jo pilai de lu ta tawa u wong ye kene di ma aku la ta men jo jare mane ne le ya la jo de e me ya ku teng jo de ne le ya ta mi ro la jo jare era ba le pyo yi u wong ye pilai de pit twa kene le di ma dao da yi ya pyo de u wong jo jo no akong chi bi bi de akong pyo lo jare ke a lu su le dao da yi lak khan de su da pyo yu bo pyo chin da lo ka ji ma number 1 yee chi da ba le chan da ji yin lo bon lo chan da ji yin ပိဋကတ် machine ဘာမှလုပ်လို့မရပါဘူးရွှေမန်းတိမောင်တော်မှာပိဋကတ်နောက်ဆုံးလိုက်ခိုင်းကြတော့ပါတယ်ထားပါတော့เนาะကျွန်တော်လည်းခဏပြောချင်တာခဏမြောင်းမြန်မှာရှိတဲ့လူငယ်တွေပြောချင်ပါတယ်ဘယ်နေရာသွားဆိုပိဋကတ်ရှိဖို့လိုပါတယ်ခဏမိသားအဖွဲ့စည်းတဲ့ဝင်ဝင်ချက်ချင်နေတယ်ပဲဝင်ဝင်ဘယ်အဖွဲ့စည်းပဲဝင်ဝင်အခုဒေါက်တာကြီးကြည့်လိုက်လေဟိုမှာသူပိဋကတ်ကကြံရစ်ပြီဒီမှာလည်းကသူပိဋကတ်ဖြစ်
င်းလေးတူနောက်ကောင်းစဉ်လေးတကူကချမ်းသာခြင်းရင်ချမ်းပေါင်းမွေးဆိုတာလေးရှိပါတယ်ဒီချမ်းသာခြင်းချမ်းပေါင်းမွေးဆိုတာခေါင်းစဉ်ဘယ်ရကျွန်တော်ရလဲပြောရင်ကျွန်တော်တို့လူငယ်တွေတော်တော်များများလူပိုင်ရှင်တွေတော်တော်များများကကိုယ်လုပ်ငန်းတစ်ခုလုပ်တော့မယ်ဆိုရင်ကိုယ်အစ်စ်မမွေးဘူးသူများကုမ္ပဏီဥပမာပြောရင်ဗျာကျွန်တော်ဥအောင်အောင်သမားတိရွှေဆိုင်ရထွက်တဲ့ဝန်ထမ်းအပြစ်ရှိလို့ထုတ်လိုက်တယ်တခုခုပေါ့နော်သူလည်းအလုပ်ထွက်တယ်တချို့ကအဲ့ဒီဝန်ထမ်းကိုအမိရခေါ်တယ်။ဒါကျွန်တော်တို့အနေနဲ့ကြတော့ကျွန်တော်တို့ကမူကွဲတယ်။ကျွန်တော်တို့ရွှေဆိုင်ဖွင့်ရင်ဘယ်ရွှေဆိုင်ကနေလှုပ်လာတဲ့လူတော်တော်များများဆိုရင်ကျွန်တော်တို့သိပြီတော့မခေါ်လိခေါ်တာမရှိဘူး။အဲ့ဒါဘာပြောချင်တာလဲ။ဥအောင်ကိုယ်တိုင်ကကိုယ်တိုင်ခြံပေါက်မွေးတယ်။ဒီနေ့ခြံပေါက်ဆိုတာတော့သိပါတယ်နော်။ခြံပေါက်ဆိုတာဘာမှမတတ်သေးတဲ့အဖြူတွေကိုကိုကအစ်စ်ဒီလူကိုအကုန်ပံ့ပိုးပေးလိုက်တာ။အဲ့တော့အခုဥအောင်စီမှာလုပ်နေတဲ့မန်နေဂျာတွေအကုန်လုံးကခြံပေါက်တွေပဲ။ဘလောက်ဒီဆိုလဲဆိုအခုရန်ကုန်မှာတို့မန္တလေးမှာတို့မန်နေဂျာလုပ်နေတဲ့မန်းမြင့်တို့ခင်ဆွေမြင့်တို့ဆိုရင်တော့ခေါ်လာကစားတန်းဥတွေပါလာလို့အန်တီဘော်စီကတန်းတလူတုတ်ပြရသေးတယ်။အဲ့ဒီကလေးမတွေကအခုရန်ကုန်မန္တလေးတွေမှာရှူတိုင်းနေထိုင်ပြီးတော့သူတို့ကျွမ်းကျင်တဲ့ဝန်ထမ်းတွေဖြစ်နေပြီ။အဲ့တော့သူတို့ကကိုယ်ခြံပေါက်ဖြစ်တဲ့သူတို့ကိုကြီးပွားသလိုသူတို့လည်းတိုးတက်အောင်တွဲခေါ်လာတာဖြစ်တဲ့တွေ့သူတို့တွေကအခုချိန်ထိဥအောင်လုံးနဲ့လက်တွဲနိုင်တယ်။ဒါကြောင့်မို့ဒါလေးလည်းဥအောင်ရဲ့ Facebook မှာချမ်းပေါက်ချမ်းသာခြင်းချမ်းပေါက်မွေးဆိုတာလေးကြီးထတာဖြစ်တဲ့တွေ့ဆရာကြီးဥအောင်မြင်ဖတ်ပါမယ်။ဖတ်ပြီးလို့ရှိရင်လက်ကုပ်လေးတီးဖို့လည်းမေ့မေလေးအောင်ဆရာကြီးဖတ်လိုက်တော့ချမ်းသာခြင်းချမ်းပေါက်မွေးပါသိန်းထောင်ကြီးအကုန်ခံပြီးမှမြန်မာနိုင်ငံကိုလာရောက်ဟောပြောတဲ့ဂျွန်မက်ဆွဲကသူ့ရဲ့ဟောပြောဝဲနောက်ဆုံး10မိနစ်မှာသူဆက်မပြောတော့ပဲသူ့ရဲ့စီအီးကိုပြောခိုင်းပါလေအဲ့လိုမပြောခင်သူ့တပည့်စီအီးကိုအကြောင်းရှင်းပြရမှာတော့အခုသူ့ရဲ့စီအီးကိုကတစ်ချိန်ကသူ့ရဲ့အယောင်နံပါတ်1လေးပါတယ်စေစုနှစ်တစ်ခုကြော်လာပြီးတဲ့နောက်ပိုင်းသူ့ရဲ့လုပ်ငန်း95ရာခိုင်နှုန်းလွှဲအပ်ပေးထားပြီးကျန်တဲ့900ရာခိုင်နှုန်းပဲသူကဆုံးဖြတ်တယ်ပြောပါတယ်ဆိုလိုရင်းကအောင်မြင်တဲ့လုပ်ငန်းရှင်တိုင်းမှာဘာမှမတတ်သေးတဲ့အောက်ခြေဝန်ထမ်းများကိုကိုယ်တိုင်တင်ပေးပြီးမိမိကိုယ်စားလုပ်ကိုင်နိုင်တဲ့လူရင်းလူယုံများကိုခြံပေါက်လို့ခေါ်လိုရင်းဖြစ်ပါတယ်သားဖားနှစ်ယောက်ဆွေးနွေးခြင်းရပြီဆရာကောင်းမြေဟိုပုံလေးချိန်တာပြလိုက်တော့အဲ့တော့ကျွန်တော်တို့ဒီဟာအသေးစိတ်ဖတ်ချိန်တော့ဒီမှာကျွန်တော်စာအုပ်ရောင်းပေးပါလေစာအုပ်ကြော်ညာမဟုတ်ပါဘူးဘာလို့ပြောတာအချိန်ကတနာကြီးပွဲဆိုစာဖတ်ရင်ကုန်သွားမယ်အဲ့တော့ဒီမှာဂျုံမဆွဲတဲ့အတူကျွန်တော်နိုင်ငံသားကတစ်ခါလာပြောရင်3,000လောက်ပေးမှလာပြောတာပါကျွန်တော်တို့ဗမာပြည်မှာအင်မတန်ဈေးပေါ်ပါတယ်ကျွန်တော်တို့လုပ်ငန်းရှင်တွေအစပြောရှင်လုံးလို့ကိုကိုစိတ်နဲ့ကိုလာပြောတာဟိုကနိုင်ငံသားပြောမယ်ဆိုရင်အဲ့ဒီပြည်သက်ကိုဥအောင်ကိုတိုင်ပြောခဲ့ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ပြောချင်တာကလူငယ်တွေကိုပြောချင်တာကချမ်းသာခြင်းချမ်းပေါင်းမွေးဆိုတဲ့ခေါင်းစဉ်နဲ့ဗာမက်ဆေ့ချ်ပေးချင်တာလည်းပြောရင်ဒီနေ့ကိုကဆိုင်တဆိုင်စထောင်တော့မယ်ဆိုလို့ရှိရင်အဲ့ဒီကိုလူကိုကိုဘက်ကနော်အခုဒီမှာဆိုရင်ဥအောင်ကိုဒီမှာလာဟောပြောပွဲလုပ်မယ်ဥအောင်ကမရောက်သေးခင်မှာဥအောင်ရဲ့အခုမန်နေဂျာဦးခမောင်မြင့်ရဲ့ live လွှင့်မဲ့လူတွေအားလုံးဒီမှာအဆင်သင့်ဖြစ်နေပြီ။ဒါပေမဲ့ဒီစာဖတ်တဲ့ပုံကိုရောဒီကလေးတွေအကုန်လုံးက professional ခေါ်ထားတဲ့ပုံကိုတွေမဟုတ်ဘူး။သင်ပေးရင်တက်လာတာဖြစ်တယ်။အဲ့တော့ဥအောင်တို့လည်းခုနကကိုယ့်လုပ်ငန်းကိုလည်းပြောပြပြီးခုနကနိုင်ငံသားအကိုလာပြောတဲ့ဂျုံမဆွဲဆိုတဲ့ပုံကိုကြီးကဒေါ်လာတန်းချီပြီးချမ်းသာတဲ့ပုံကိုတယောက်ကသူ့တစ်ဖက်တယောက်ကိုသူ့တစ်ချိန်လုံးကစည်ရည်လေးအဆင့်ကိုခန့်ခဲ့တယ်သူ့ကိုတင်ပေးရင်ပေးရင်နဲ့နောက်ဆုံးသူဟောပြောပွဲမှာတောင်မှမင်းဆက်ပြောတော့သူ့လုပ်ငန်းတွေအကုန်လုံးကို95ရာခိုင်နှုန်းကိုသူ့ကိုလွှဲလိုက်တယ်။ဒါနဲ့ကျွန်တော်တို့လူငယ်တွေလည်းမြောင်းမြားလူငယ်တွေလူကြီးတွေဦးလည်းပြောချင်တာကအဲအဲ့ဒါမလုံးနဲ့မလုံးနဲ့ငါပါမငါပါမမလုံးနဲ့မလုံးနဲ့အဲ့ဒါမဟုတ်ဘူးနော်
เสียสุราเสียอีกวันที่เบี้ยวตัวเลยสักจะเอาไปเมียเนี่ยโตเลยเสียแต่เด็กเสียสุราบาลูมาเมียจะไปอยู่เมียเนี่ยโตอ่างติเมียจะไปหาเมียเนี่ยไม่โตอีกแล้วเมียเสียของเสียแม่มาพูดแต่เจ้ามูลูเนี่ยจะโน้ตย้อนไปยินเนี่ยไม่ใช่ก็ประเดี๋ยวมาก็บาลีเช่นนาจีไปเด็กมวยว่าดูดีอาก็เช่นนาจีเช่นบ่มวยว่าตาลีกองจีเนี่ยคู่พี่ตัวน้องนั่นเป็นลีกองจีอ่ะจะโน้ตไปสู้มาจีทาร์เลยที่ทาร์เราจะโน้ตอดีตไม่ช่วยอะไรบ่น้องสาวเทมา
ကလည်းလူဟာချမ်းသာဖို့အတွက်ထွက်သုံးထွက်လိုအပ်ပါတယ်။နံပါတ်၁ကရုပ်ထွက်ပါเนาะရုပ်အင်္ဂယုတ်ကောင်းရပါတယ်เนาะဒီမှာဆိုရင်ကျွန်တော်တို့ကစီပင်ဥက္ကရာကြီးဆိုကျွန်တော်လာကြည့်တယ်ကြည့်လိုက်တယ်အော်ဥက္ကရာကြီးငါလောက်မချောဘူးဒါရုပ်ထွက်တော်တော်ညံ့တာပဲเนาะအဲ့ဒါဟုတ်တယ်မဟုတ်လားတို့ရွာဥက္ကရာထီတော့မြို့ကပြောတော့မဲပြောတော့အော်ရုပ်ထွက်ကောင်းရပါတယ်เนาะဒါကအတိတ်ကံနဲ့လဲဆိုင်ပါတယ်ရုပ်ထွက်ရုပ်ထွက်ပြီးတော့နောက်တစ်ခါပါလဲဆိုရင်နှုတ်ထွက်ပါနှုတ်ထွက်ဆိုတာအပြောဆိုအင်မတန်ကောင်းရမယ်နှုတ်အားဖြင့်ခြုံသာရမယ်နှုတ်ထွက်ပါနံပါတ်3ကတော့စိတ်ထွက်ပါစိတ်မနှောသားမဖြူစင်တဲ့ပုံကိုဘလို့မှဟန်ဆောင်လို့မရအဲ့တော့ကျွန်တော်တို့ပြောချင်တာကလူတယောက်ချမ်းသာဖို့အတွက်ကိုယ့်ကိုယ်ကိုဒီထွက်3ထွက်ထဲရတကယ်လို့ရုပ်ထွက်ညံ့နေခဲ့ရင်တောင်မှအဲ့ဒီရုပ်ထွက်ကပြုပြင်လို့ရတယ်ရုပ်ကဘလောက်ပဲချောချောဟာလာနှုတ်ဆက်ရင်တောင်မှဒီလိုမေးထုံးနေလူမုန်းပါအဲ့တော့ကိုယ်မူရာနှုတ်မူရာဟုတ်ကဲ့မင်္ဂလာပါကျေးဇူးတင်ပါတယ်ခင်ဗျာဟုတ်နဲ့ဟုတ်ကဲ့နဲ့မတူဘူးလူငယ်တွေပြောမယ်နော်မင်းတို့ချမ်းသာဖို့အတွက်အခုချမ်းသာတဲ့တတိတွေတော်တော်များများလိုက်ကြည့်လူမှုဆက်ဆံရေးအင်မတန်ကိုပြည်ပြတ်ပြီးတော့အင်မတန်ကိုစကားပြောကောင်းတာအဲ့ဒါအရင်ကြီးတစ်ခုလို့မှတ်ထားနော်စကားပြောထောင်မချိုးအပိုးမသေးကိုယ့်ရုပ်ကာယရုပ်ကလေးကတော့တနာကမပါကွာလူကထောင်မချိုးပါဘူးမဖြစ်ဘူးဒါကြောင့်မလို့ထွက်သုံးထွက်ဆိုတာလေးပြောချင်ပါထွက်သုံးထွက်လေးဖတ်ပြပါဦးထွက်သုံးထွက်ရုပ်ထွက်ရုပ်လှပပြီးကိုမူရာရင်ကြီးတိမ်မွေခြင်းနှုတ်ထွက်စကားပြောယဉ်ကျေးတိမ်မွေ့ပါနတ်နေမှာခြင်းစိတ်ထွက်စိတ်သက်ဖြူစင်ပြီးရိုးသားဖြောက်မှတ်တည်ကြည်ခြင်းရုပ်ထွက်မလနှုတ်စိတ်လအမှန်ပချမ်းသာမည်ရုပ်စိတ်နှုတ်အစုံပြည့်ပြည့်စုံအကုန်ချမ်းသာမည်ဒါလေးတွေကဥအောင်သွားရင်လာရင်နဲ့စဉ်းစားရင်ကြုံတိုက်လို့ကိုဘွားတွေကစားတွေပါနော်ဆရာသမားတွေပြောတာကြီးလည်းတချို့ပါမယ်အဲ့တော့ပြောချင်တာလူတွေမချမ်းသာကြအကြောင်းရင်းမှာရုပ်ထွက်ရုပ်မလှတာအကြောင်းမဟုတ်ဘူးအပြောဆိုကောင်းတယ်ချမ်းသာပါတယ်နော်ဟာသူနဲ့တွေ့လိုက်တာနဲ့ဥအောင်လို့ဆိုဘယ်ဘဲရောက်သွားသွားခေါက်ကွင်းရောက်တာနဲ့တပြိုင်ဟာဟိုမှာရွှေအောင်ကြီးလာတယ်ဟေးအေးအောင်ကြီးဥအောင်လို့ဆိုရင်ဘယ်စကားမဆိုတက်အောင်တင်တယ်အတက်နိုင်တယ်တရုတ်နဲ့တွေ့တရုတ်လိုပြောတာပဲကလားနဲ့တွေ့ကလားလိုပြောတာပဲတက်တက်မတက်တက်ပြောတာပဲအဲ့တော့သူ့ဘာသာနဲ့နှုတ်ဆက်ရင်သူသဘောကျတာဟေးရွှေအောင်ဖြင်းဖြန်းတော့ဆောက်မြင်းဖြန်းတော့ဆောက်တောက်ကွက်ကျိုးစစ်ဆန်းဝန်ဆန်းချင်းပြောလိုက်တာအာအဲ့လိုဆို9000နဲ့ဘလောက်သူတို့ရင်ရင်းနှီးသွားတယ်ကိုစီကတေုပ်လဲရွှေဝဲတယ်အပုံသားနဲ့တွေ့လေဘာလို့ကောရီမနာနမစတေဘာဘူးအကုံသာနှုတ်ဆက်ချမ်းနဲ့တွေ့ချမ်းလို့နှုတ်ဆက်အဲ့တော့တို့လူတွေချမ်းသာကျင်လားမွဲကျင်လားမပြောတဲ့လူတွေမွဲမှာပဲချမ်းသာကျင်လားမွဲကျင်လားတကင်ပြည့်ကျင်လားကျွံပြည့်ကျင်လားမပြောတဲ့လူတွေပါဖြစ်မှာအဲ့တော့တကင်တော့ပြည့်ကျင်တယ်ချမ်းတော်ချမ်းသာကျင်တယ်ချမ်းသာကျင်တာဒီတိုင်းချမ်းသာလို့မရဘူးနှုတ်ထွက်ကောင်းရမယ်ဘယ်နာသွားသွားသူရောက်လာတယ်လေအဲ့လိုတောင်တို့မကြောက်တော့ဟဲ့အောင်ဟိုမဲ့လာပြီနော်ဟဲ့အောင်အဲ့ကောင်လာရင်တတိထားနော်သူ့ချေဘာမှသွားမပြောနဲ့နော်အဲ့ကောင်ပါဇက်နဲ့ဓားပါတာနဲ့တူတူပဲမလုပ်ပါနဲ့နော်ကိုရောက်သွားတာနဲ့အဲ့ဒီနေရာလေးလှုပ်သွားဟာအောင်ကြီးရောက်လာပါလားတွေ့တာနဲ့နှုတ်ဆက်ပါဟာအကိုကြီးနေနေဝါနေတဲ့လူနဲ့တွေ့လို့ရှိရင်နော်နေနေကိုရီလေးစစ်သွားတယ်ပဲခင်ဗျာဘာအာကစားလုပ်လို့လားအမှန်တူကနေနေတော့ပိုဝါနာပေါ့နော်အဲ့ဒါပါနှုတ်ထွက်နေဟာသူဟိုလူကသူ့ကသူကြည့်ပြီးတော့အမှန်တော့ပိုဝါနာဟာနောင်ကြီးခင်ဗျာနေနေစစ်သွားတယ်လူပဲအဲ့ဒါပါလေနှုတ်ထွက်နော်ဥအောင်တို့လူမျိုးကြတော့ငကောကမှပိန်ရတယ်တဲ့တွေ့ကြရဟာဥအောင်ခင်ဗျာကြည့်ရတာဗျာမြတ်တွေးနေကြပြီပိန်လာပြီလားဆိုငကောကမှပိန်လို့စိတ်ညစ်ရတယ်သူပြောတာနဲ့တော့ကိုဟုတ်တယ်ကွာလို့ငါအေးဖြစ်နေတာလို့ပြောလိုက်ရောပြီးနော်အဲ့ဒါဘာထွက်လဲနှုတ်ထွက်အဲ့ဒီနှုတ်ထွက်ကဘာရမှာတော့ပဿံရမှာပဿံရခြင်းနှုတ်ထွက်ကောနော်ရုပ်ထွက်ကတော့တက်နေတယ်လို့ပြင်ပေါ့ဗျာအခုကျုံလဲနေပြီမိုးချင်ဝင်ချင်ဒါဇွတ်လုပြီးတော့လှုပ်လက်ပြီးလာတာပဲနော်မျက်နှာရေပုတ်ပြီးတော့မင်းညားလည်းပန်းကုန်းဆုတ်ဆိုတော့ခဏခဏဒီမှာလည်းရေဘူးချိုးလို့အနာရအပေါက်သေးတယ်တို့ကလည်းပွဲတွေလိုက်ရင်ဆရာတော်ဒီတော်တော်လေးဥချပါတယ်ဆရာတော်ကြီးနေတိုင်းတရားပွဲလိုက်တာဘာမှမဖြစ်ဘူးတို့မှာပွဲတော့ပွဲလက်ခံပြီးပြီဆိုလို့ချင်းလင်ရောမရရော
ပန်းကုန်းဆက်ဖို့လို့မိသေးဆရာလည်းမြောက်ပြီးသေးတာလေတမတလင်ပြတမရဖြစ်ရပါမယ်လို့အမျိုးသူဘာသာသူဖြစ်ရပါပဲလို့အာသာသနာဘလူဆောင်ရှောက်ပါမယ်အာသာသမီးထွန်းကားပါဆိုအဲ့ဒါတွေကကိုယ်ကပြည့်စုံနေတော့ဘယ်ပွဲမစိုးပန်းကုန်းဆုပါဘူးလက်ထုပ်ဆုပါဘူးဒါနဲ့ပဲလဲမလဲအဲ့ကြောင့်ဘာလို့ရလို့ရှင်မူချိုးရလည်းစင်ကြင်ရတယ်ဒါမင်းညာနေရကူအောင်တထက်လက်ဆုပန်းကုန်းဆုဒါတွေလုပ်ပြီ
เอ้ยพี่แอมนี่จ้ะเนี่ยผมมายี้เลยท่าเลยนี่บายบายฉันน่ะจริงบายก้องมั้ยไอ้ตรงกูกูก้องเลยใส่ถั่วก็တော့ပြောเสียไม่รู้ป่าวพี่เนาะสิ่งนี้ใส่ตาก้องหมู่ป่ะเออแล้วยกถั่วเนี่ยนึกถั่วก็တော့ตีนไปอ่ะมั้ยใส่ถั่วก็တော့ทุยๆๆฐานิดาเนี่ยปะเตดากูจินเตียบ่เนาะใส่ถั่วสุดเนี่ยญาติมาเลยจรเราญาติมาหลูမျိုးนี่มามาနေတယ်အတွေ့တစ်ခုကျွန်တော်တွေးပြပါเนาะအဲ့တော့စည်စိတ်တာကောင်းမှုလည်းလိုအပ်တယ်အ
Bukan seorang yang ia hore. Minu, nahtau ni kat dia nalu si. Yang ini dia jauh bezi. Eh ini dia jauh bezi. Yang ini dia no. Ku uang beli hari. Yang ini dia jauh mah dong deh mah. Uang beli apa beli. Tu tu ni, terbaik nalu si. Kerang nasi semua ni. Nino no le. Tapi ni sabi lo. Keroba, cium apa sih ni le. Bau lo lo tu. Tapi ni sabi cium dia lo. Kesan beli apa beli. Tapi ni sabi ni apa sih mah boleh. Aduh. Kerana uang lu beli sekali, nyampe bulu de, nyampe itu ya bulu de, pihen atau pihen dong cha. Aku leh uang lu beli lah, nautuan ni pada biro, kuku kiri bahap beli lah. Kena jenar lu, thamin sahing dalam ni, mari awak jenar ni tu thamin lah sahing beli. Baru ada hobi beli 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 sih, mana siapa beli dari pihen lu pihen ni beli ni, lu sura zat bawa, semua kawan ada. Uang lu ada cuci lisan kelung ni, tu mian sekelung kelung ni. Aku cai lelaki nak jenar ni sekarang beli sih, eh sekarang, apa ya mana? Terlalu cuaca terkhat ini, terlalu nalar ni lu, duty awak bang, segala orang terlalu jauh melalui bu, tapi ye je, ha tu, no, ada uang lu kene beli ni segala ni, ku kau ni, tunggu bida apa bi, no tu aye, yo tu aye, si tu aye, dalih macam apa, no tu ku, nabi uang lu mana ni, dalih le, uang lu beli macam mana, nabi uang lu mana ni sudah, uang lu terkhat ini tu je deh, bu, aku, uang jauh lara ni, uang bi no sedih. ที่อยู่ที่อารมณ์นึกเสียดคนอาสิ่งอุกราญาว่างหูแลนด์ดูเด็กอาแม่นิชาบุโรฮะดาบดูบ้าดาบดูว่าดูเรื่องนึกเสียดเราคนเด็กเด็กจีเรื่องนี้ฮะมิงลาบ้าว่างบ้าเว็บเว็บหัวเว็บเว็บลาลาบ้าช่วยใจเป็นสิ่งเว็บพี่กูเนี่ยเด็กจีเรื่องปุ๊กเนี่ยดูดูสิที่อยู่ที่ลีซ่าดูฟูดูอาบ้าเออเราเยอะจีน่ะมานามจีบุบ้าที่อยู่ที่ลีซ่ากูสิได้แต่มาพูดเสียบุโรจวนนี่เราเราไม่รู้ที่ลาบีวงลูมันนี่เนี่ยสุดาลีเลยพัดยาบีโร ลูกอะไรมาเนี่ยลาบีวงลูเนี่ยบาปเชื่อไหมลาบีวงลูมันเนี่ยบาปเชื่อไหมสุราลีเสียวผมเสียบ้างลาบีวงลูมันนี่จะบ้างลุงเอเรสเนี่ยจูรุงอ่ะพี่พี่เขยเรสกาลีบ้างโกโก้ตัดที่พี่บีเทนนี่อ่ะตู้เย็นน่าวส่งตัดที่พี่เดนนี่เลยแต่ทั้งชาวคนเนี่ยวันยังอ่ะเสียใจยังไงเนี่ยปัจจุบันอุตส่าห์ยังยังได้ยูบ้างเสียอาซาบีมีบ้างเลยอังตมารีช่วยใจเป็นเสียงเดียวนี่เนี่ยสูบี มีรู้โอ้เสียหูจะโน่ไปเสียมหัวบ่บุลูกตัวมาเก่ามาลูกทราบสิ่งใดบ้างสูรุยงอ่ะเสียเย่ดูสุรากะตุกุตุตีลุเทียนตัวเย่ลมลูกดอกเลยมลูกดอกจีบว่ามุยัดตัวบีบ่น้ำน้ำไม่ไปเสียมุรีสงสงกุมาบ่ถ้าเจ้าเสียจีบว่าเสียบีจวยว่าบ่ลูกเสียลมนิ่มเอลูกตัวมาเก่าลูกสูรุดาบ้าช่วยเชียร์กูเดียพากะ เป็นเรื่องมีมุดลูรูเรียกว่าลีเนกูจีเนตัวเองจูซาจินซีอาจ้าจินซีเดียวกูมาบ่เป็นลมไม่อยู่เตียชาโรเมสุยงาเตโรเมลุมมาบ่ซีวาชาโรเมสุยงาเปโรมาเมตินายมุลุมมาบ่มันเรียนอยู่กับเตวิสันดาโกจินเตงาตูรเบริโอสมาร์เรสกาลีบ่เมนูเปโรมา ถ้าไม่รู้ที่ไหนมาตาจินจานเลยนะถ้าพี่พี่เนาะน้าเยสุลาซูพี่พี่น้าลาหัวเนี่ยยกดมมาลาแสนลิลูเจมาลาแสนเยลิลูก็เกาหลีเนี่ยพี่เสร็จจูซาจายาเมเร่แต่พี่พี่ลามาโบเร่นี่ชุดดอกคุณเลสิกเป็นไซเน่ล็อกกี้ล็อกกู
ဘာမှမဟုတ်သေးဘူးလို့သဘောထားပြီးဆက်ပြီးကြိုးစားရရအောင်ပါစာတလုံးကြောင့်လာစမ်းလေးလို့တာကြပါစေအဲ့တော့ဦးသိန်းဝင်းသဖြင့်ညစေခါသူပြောတဲ့စကားလေးပါသူတပည့်တွေကသူပြောတယ်ဆရာမင်္ဂလာပါဗျာလို့ပြောရင်မြင်ထမင်းမှန်ကတော့ဘူးဆရာထိုင်ပါဗျာလို့ပြောရင်အဲ့ဒါမှမန်လေးမျိုးတဝက်သိမ်းလိုက်ပြီ အဲ့တော့ဒုလူတွေကလူချင်းတွေ့လို့ရှိရင်ကိုဝါစနှုတ်ဆက်တာနည်းပါတယ်ကိုအောင်သမီးတွေကတခါတလေပွဲသွားတဲ့အခါကျတော့ပြောတယ်အဖေရဲ့အဖေတငယ်ချင်းဘသူနဲ့တွေ့တယ်သမီးကိုနှုတ်မဆက်ဘူးတဲ့ဟဲ့နင်ကအငယ်နင်ကစနှုတ်ဆက်တို့လူငယ်တွေလည်းပြောချင်တာကိုဝါစနှုတ်ဆက်ပါသူနှုတ်ဆက်သည်မဆက်သည်နှုတ်မဆက်တော့လေအရင်မယ်ဦးလေးမင်္ဂလာပါတငယ်ချင်းမင်္ဂလာပါကိုကဥအောင်ပြောသလိုပဲခေါင်းစ
ကျရတာရမ်းပင်မှာနဲ့တတိထားပါဒီကလည်းလှုပ်နေသေးတယ်ဟိုအကလည်းမရှိဘူးသူကလည်းနဲ့လို့မရဘူးတဏှာကြီးကလည်းမတက်ကကြအေးကလည်းမဝဘူးအဲ့ဒါဘာလဲပြောရင်ကိုကိုကိုအော်ငါချမ်းသာနေပြီပဲငါတတိပဲလို့ကိုကိုကိုဘယ်တော့မှတတိလို့လည်းသဘောမထားဘူးဘုန်းတို့ခဏခဏပြောတယ်ငါတတိလို့ထင်နေနေရအဲ့ဒါမင်းတို့လူငယ်တွေကိုယ်တို့တတိဖြစ်တာနောက်ဆုံးနေလို့ပဲမှာလဲအဲ့တော့တတိမဟုတ်သေးဘူးဆိုရင်တော့
မနက်ဖန်တည်တော့မယ်ဆိုပြီးတော့အဲ့တရားစခန်းတွင်းမှာတော့အဲ့ဒါအပြီးဒါချင်းလိုက်တော့နော်ဒါလည်းအတွေ့အကြုံတွေပါဒါကြောင့်မလို့လူငယ်တွေဟိုမှာချင်ပါတယ်ကိုကိုကိုဘယ်တော့မှလာပြုံလို့မနေပါနဲ့အဓိကပြောချင်တဲ့အချက်ကတော့မာမာနမရှိဘဲနဲ့မထောင်လွားဘဲနဲ့ကျူးစာဖို့အတွက်ပြောချင်ဖြစ်ပါတယ်နောက်တစ်ခုကတော့ဘာလို့ဆင်းရဲဒါလည်းလူတွေမှာဆင်းရဲရတဲ့အကြောင်းရင်းအချက်ကလေးတွေကရှိပါတယ်နော်အဲ့ဒါလေးလည်းဆရာကောင်းမြတ်စဖတ်ပြပါဘာလို့ဆင်းရဲတာလဲဆင်းရဲတာတယောက်ကဖះရှင်ကိုမေးလျှောက်တာဘာဖြစ်လို့ကျွန်တော်မျိုးဟာမွဲတီဆင်းရဲနေရတာလဲဘုရားဖះရှင်ကမိတ်ပါတယ်သင်ဟာပေးကမ်းခြင်းနဲ့ပေးကမ်းနည်းကိုမသိလို့ပါပဲဆင်းရဲတာကပြန်လျှောက်တာကျွန်တော်မျိုးမှာပေးကမ်းเสียဘာမှမရှိတာဆိုတော့မြတ်စွာဘုရားကသင်ပေးတာတင့်မှာရှိနေတာတွေမနှဲပါဘူးမျက်နှာအပြုံးတွေပေးဆွမ်းနိုင်တယ်လမ်းဆမ်းမှုပြကြွမှုရှင်လမ်းမှုတွေပေးဆွမ်းနိုင်တယ်ပါဇက်သူတပွားကိုချီးမွမ်းစကားတွေအားပေးစကားတွေမင်္ဂလာရှိကောင်းမွန်တဲ့စကားတွေပြောပြလို့ရနိုင်တယ်နှလုံးသားတပွားသူကိုယဉ်ပွင့်ပြနိုင်တယ်စိတ်မှန်ခြင်းတွေဖြူစင်ရိုးသားမှုတွေနဲ့မေတ္တာတရားတွေပေးဆွမ်းနိုင်တယ်မျက်လုံးတပွားသူကိုကောင်းမွန်တဲ့စေရနာအမြင်တွေနဲ့ကြည့်လို့ရတယ်နှွေးထွေးပေါ်ရတဲ့အကြည့်နဲ့ပေးဆွမ်းနိုင်တယ်ကိုခန္ဓာသူ့ကိုအသုံးချပြီးသူ့တစ်ပါးကိုကူညီနိုင်တယ်ဒါကြောင့်မို့လို့သင်ဟာမဆင်းရဲပါဘူးစိတ်ထဲကနှိမ့်ကျဆင်းရဲခြင်းတွေဆင်းရဲခြင်းတွေကဒါလျင်ဆင်းရဲခြင်းအစ်ဖြစ်တယ်ချစ်မြတ်တာတွေပေးလွတ်လိုက်တဲ့အခါမှာမြတ်တာတွေပြန်ရောက်လာမယ်သူ့တစ်ပါးကိုကူညီလိုက်တဲ့အခါမှာကူညီမှုတွေပြန်ရောက်လာမယ်ပျော်ရွှင်မှုတွေပေးလိုက်တဲ့အခါပျော်ရွှင်မှုတွေကပြန်ရောက်လာတတ်တယ်။ဒါအချိုးနဲ့အကြောင်းဖြစ်တယ်လို့လောကကြီးရဲ့သဘာဝပဲပေးဆက်လေးလေးရရှိလေးလေးပါပဲ။သင်ဒီစာကိုဖတ်ပြီးတဲ့အခါမှာသင်မှာရွေးချယ်စရာနှမျိုးရှိတယ်။သင်တတ်နိုင်တဲ့လောက်မျှဝေလိုက်တဲ့အခါလောကကြီးဟာမေတ္တာတရားတွေတိုးများလာမယ်။သင်စိတ်ဝင်စားပဲနေလိုက်လို့ကတော့ရပြီဆရာကောင်မမြင်ခဲ့ဘူးသလိုနေလိုက်တယ်ရပါတယ်ဆရာကောင်မြင်ရပြီစားရှိမှာသလိုသိခြင်းဝယ်ဖက်နှစ်ချက်ပဲစာအုပ်ရောင်းတာတော့မဟုတ်အချိန်ရမရှိဘူးเนาะအဲ့တော့ဒါတွေကကောင်းတော့ရာရာလေးတွေဥပ္ပံလို့ပြန်ရှင်းတာလည်းရှိပါတယ်အဲ့တော့ခုနဥပ္ပံပြောသွားတယ်နှုတ်ထွဲရုပ်ထွဲစိတ်ထွဲဆိုသလိုပါပဲဘုရားရှင်ရဲ့ဥပမာပေးထားတဲ့ဘုရားအဆုံးမနဲ့ kait ပြီးပြောတာပြောခြင်းဖြစ်ပါတယ်ဒါမှမဟုတ်လူတွေကအရင်းကြီးဟာမင်းပဲလို့ဥပ္ပံပြောခဲ့တဲ့အချိန်မှာမျက်စိနားနာတရားကိုစိတ်ဒါရီယာကိုတွေ့အရင်းကြီးပါလောကကြီးမှာအဲ့ဒီတဲ့အရင်းကြီးမပြည့်စုံတဲ့လူတွေလက်တွေခြေောက်တွေမပါဘဲနဲ့ကဘာမှာလှည့်ပြီးတော့ဟောပြောပရိပြောပြီးတော့ချမ်းသာနေတဲ့တတိတွေမရှိဘူးလားရှိတယ်နော်အဲ့ဒါကြောင့်မလို့တို့ညောင်းများကလူငယ်တွေအာမငယ်နဲ့နော်ကို့မှာခန္ဓာကိုယ်ပြည့်ပြည့်စုံစုံရှိတယ်ဥအောင်တစ်ခါကဘောက်ရိုက်တော့ညောင်းညာတဲ့ခါကျတော့မန်းလေးမှာချီခါရာဆိုတဲ့ဂျပန်အနှစ်က
ပလိုင်းပေါ့နော်မျက်မမြင်ကလေးတွေခေါ်ပြီးနှိပ်ပါတယ်နှိပ်တော့သူ့ကိုနှိပ်ခိုင်းရင်းတည်းနဲ့ပြောပြတယ်သူ့နာမည်ကကိုဝင်းသူထင်ပါတယ်ကိုဝင်းသူရေးလို့မင်းအခုမျက်စိမမြင်တာနဲ့နားတကယ်လို့မကြားတာဆိုလို့ရှိရင်လို့မင်းကိုမျက်စိညီဝင်ပေးလိုက်မယ်မင်းနားကိုကမ်းမယ်ဆိုရင်မင်းလဲမလားအားချကျွန်တော်မလဲနိုင်ဘူးကျွန်တော်မျက်စိမမြင်တာပဲကြိုက်တယ်ဟာဘာဖြစ်လို့လဲဆရာတဲ့မျက်စိမြင်တယ်ဆိုတာကကို့အသက်အန္တရာယ်တော့တိန်းလို့ရတာပေါ့တဲ့ဒါပေမဲ့မျက်စိမမြင်တဲ့လူကိုတရားဟောလို့မရဘူးဆရာတဲ့အာအားကဟာဘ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 ာတော့ပထမစားတာပဲဒီတိပြောလို့မရဘူးနားကကြားတော့ကျွန်တော်တရားနာလို့ရတယ်တဲ့ဆရာပြောတဲ့ဟောပြောပွဲတွေကျွန်တော်နားနဲ့နားထောင်လို့ရတယ်အဲဒါကြောင့်မို့လို့မျက်စိနဲ့နားနဲ့ဆုံးရှုံးခဲ့ရင်တော့မျက်စိကန်းနေပြီပဲနားကအသေးစိတ်ပြောလို့ရတယ်စကားမပြောတတ်တဲ့အာအားကိုအသေးစိတ်ဘာမှပြောလို့မရဒါကြောင့်မို့လို့ကိုယ်မှာမျက်စိတွေနားတွေလျာတွေကိုယ်တွေစိတ်တွေအလုံးပြည့်စုံနေတာအရင်ကြီးဟာမင်းပဲလို့သဘောထားပြီးတော့ဒီနေ့မြောင်းများကတို့လူငယ်တွေမန်းလေးမရောက်လို့ရန်ကုန်မရောက်လို့နိုင်ငံခြားမရောက်လို့တနေ့တစ်ချိန်တော့သွားရမယ်နော်မြောင်းများမှာအောင်မြင်တဲ့လူတယောက်ဖြစ်မှာရန်ကုန်မန္တလေးမှာအောင်မြင်မှာမင်းတို့မြောင်းများမှာလည်းခရောင်ချောက်ချာမနယ်လေးစိလေးလေးတောက်လိုက်လပိဇံလေးသွားထိုင်လိုက်ဂျယ်လေးလိမ့်လိုက် Facebook လေးနှိုက်လိုက်ရန်ကုန်သွားအလုပ်လုပ်လဲမင်းတို့ဘာမှဖြစ်မှာမဟုတ်ဘူးဒီမြောင်းများမှာနာမည်ရှိရမယ်ဒီနေ့အောင်သမားကြီးဦးအောင်ဘာဘူးလို့ရွှေဆိုင်ကိုနာမည်တလုံးရလာလဲပြောရင်ဥအောင်ကရွှေကိုင်းရတဲ့ဘဝတုန်းကလည်းပြိတ္တအများကြီးရှိအဲ့ဒါကြောင့်မလို့စထွက်တဲ့ခေါင်းစဉ်ကပါလေချမ်းသာခြင်းရင်ပြိတ္တမူဒါလေးတွေကဘယ်ထဲရောက်အောင်လုပ်ရမှာလဲလုံးလုံးဘယ်ထဲရောက်အောင်မလုပ်ညံအိတ်ထဲရောက်အောင်လုပ်ဒါလေးကအရေးကြီးတယ်နော်ဥအောင်တို့မတ်တက်ရက်ပြီးပြင်ပန်းခံတယ်ဒေါက်တာကြီးတို့လာပြီးပြောတယ်ဟိုဘဘလေထွန်းသားတွန်းချက်တို့အသက်80ကြီးဒုက္ခောက်ကြီးနဲ့လာပြောတယ်ဆိုတာဒီလူငယ်တွေအတွက်ကိုပြောနေတာပရိသတ်တီလုံးဝ VIP ပဲဒီလူတွေအတွက်အာယုံပြုတ်ပြီးတော့လေရင်နဲ့အပင်ပန်းခံပြီးလာတာအဲ့တော့လာတဲ့ဟာလေးကိုတော့တိမ့်တိမ့်ပိုက်ပိုက်လေးတော့ထည့်သွားပြီးဖို့လိုအပ်တယ်เนาะဥအောင်တို့ပြောခဲ့တဲ့ဟာဒီ Facebook ကလိုက်တွင်ထားတယ်ဒီမှာတာပရိသတ်ကတထောင်ရှိပြီမယ်လို့ဥအောင်တို့မြကြီးနားမှာပြောတဲ့ live တစ်ခုဆိုလို့ရှိရင်လာတဲ့ပရိသတ်ကကျောင်းသားတွေ limit လို့ပြောတာဖြစ်တယ်လူက300 400ပဲရှိတယ်တကယ်တမ်းကြည့်တဲ့ဟာက590 K ဆိုတော့ဘယ်လောက်လဲ5သိန်းနဲ့900 6သိန်းလောက်ရှိတယ်Facebook လည်းအင်တာနက်ကျေးဇူးတင်စရာကောင်းတယ်အင်တာနက်လည်းကျေးဇူးတင်တာဒီနေရာတာဒီလိုပြောနေပြီပဲအခု Facebook မှာနားထောင်နေကြတယ် Facebook မှာနားထောင်နေလူတွေလည်းဥအောင်လို့အရင်ပဲကျေးဇူးတင်တယ်ကိုကဒီပရိသတ်တထောင်ပဲလို့အပြင်မှာ10သိန်းလည်းဖြစ်နိုင်တယ်5သိန်းလည်းဖြစ်နိုင်တယ်ဒါကြောင့်မို့ဒီနေ့ဥအောင်လို့ပြောတဲ့ဟာလေးတွေနောက်ထပ်များမေ့နေခဲ့ရင်အောင်သမားကြီး page မှာဝင်မှာဝင်ကြည့်ပါအချိန်ချင်းနားထောင်ပါဥအောင်တို့မဟုတ်ဆရာတော်ဘုရားကြီးရဲ့တရားနာတယ်ဆိုတရားတစ်ပုဒ်ကိုတစ်ခါနာရင်အနည်းဆုံးအချိန်90တရားနာပါတစ်ပုဒ်သေးကိုနာတာနော်တစ်ခေါက်နာရင်တစ်မျိုးနားလေတယ်တစ်ခေါက်နာရင်တစ်မျိုးနားလေတို့လူတွေနဲ့ပြောချင်တာဥအောင်တို့ပြောတဲ့စကားလေးတွေကစွဲအောင်လုပ်ပါဥအောင်တို့ကငငယ်တုန်းကဒီလိုသင်တန်းလည်းမတက်ဘူးဟောပြောပွဲလည်းနားမထောင်ဘူးဆရာကြီးလော်တင်းသွားထောက်စိတ်လည်းမသိဘူးဥအောင်သင်ရင်းလည်းမသိဘူးဥအောင်သိတာဒီဆရာကြီးရွှေတောင်းရဲ့ဒီစာအုပ်တုပ်ပဲဖတ်ခဲ့တာကိုယ်ရရောင်းနေရင်တလန်နဲ့ကိုကချမ်းသာခြင်းနဲ့ချမ်းသာရင်တလန်နဲ့ဆရာတယောက်ကပြောသွားတယ်ကိုကကိုယ်ရရောင်းနေတယ်ကိုကကိုယ်ရကိုယ်မဟာပြိတ္တတွေနဲ့တန်းစီတွေတော့ဝင်လာတဲ့ဆရာအဲ့တယောက်ကပြောသွားတယ်ဆရာကလို့ကျွန်တော်ဒီတပည့်ကြီးမျိုးနဲ့မှာတော့ကျွန်တော်ကိုယ်ရဆိုင်အရောင်းအကောင်းဆုံးပဲပါညာကြွားလိုက်သူကပြောတယ်အောင်ကြီးရတဲ့မင်းကွန်းရရောင်းကောင်းတာထန်းတက်သမားကံကောင်းဖြစ်တာနဲ့အတူတူပါပဲအာဒီဘိုးတော်ဘာပြောတော်တာထန်းတက်သမားကံကောင်းနောက်တနေ့သူတဲရှိတဲ့နေရာရွှေတော်ဆိုတော့တဲပေါ့နော်သူရှဲတဲ့နေရာလိုက်သွားပြီးတော့ကွန်းတုပ်လေးလက်ဆောင်ပြုတော့ဆရာထန်းတက်သမားကံကောင်းဆိုတာကျွန်တော်နားမလည်ဘူးဘာတော့အာအောင်ကြီးကမင်းစဉ်းစားကြည့်ကွာတဲ့ထန်းတက်စားတဲ့ကောင်ကံကောင်းလို့ရှိရင်ဘာများများတက်ရမှာလို့တပင်များများတက်ရမှာတပင်များများတက်တော့ချမ်းသာမှာလားတဲ့မင်းလည်းရွှေတော်လာပြီးကွန်းရရောင်းနေလို့ရှိရင်ကွန်းရရောင်းကောင်းလို့မင်းချမ်းသာမလားဒီစကားတခွန်းကဥအောင်ရဲ့ဘဝကိုအလင်းပေးလိုက်တာဟာအဲ့လိုဆိုရင်ငါကွန်းရရောင်းလို့မရဘာလို့ရမလဲရွှေကုံတယ်လို့ရမှာပေါ့ဘာဘူးလို့လို့ရွှေတော်မှာဆိုင်ကယ်စီးတာလဲရွှေကုံတယ်ကားစီးတာလဲဆိုင်ကုံတယ်တိုက်ဆောက်တာလဲရွှေကုံစတိုးဆိုင်နေကွန်းရဆိုင်ကမဆောင်နိုင်အဲ့တော့ဒီရွှေလုံငန်းကငါပြောင်းရမှာလားဆိုပြောင်းရမှာဆိုတာကူကနားလေအဲ့ဒီအချိန်မှာဥအောင်ရဲ့အမေကငငယ်လေးကလေးကစာဖတ်ခိုင်းတယ်အခုဒေါက်တာကြီးလည်းခဏခဏပြောပါတယ်အားလုံးဒီဘက်ကစာပေပြည့်သက်တရားလည်းပြောတယ်လူငယ်တွေစာမဖတ်ကြတော့ဘူးစာမဖတ်ကြတော့ဘူးဒါလည်းဥအောင်တို့သူကြည့်လိုက်ပြီးတော့စာဖတ်ပါလို့ပြောလို့မရနိုင်ပါဘူးသူခင်နဲ့သူခါနဲ့ဖြစ်တာဖြစ်တဲ့အတွက်မတတ်နိုင်ဘူးဒါပေမဲ့ဥအောင်ဘွားမှာတော့ပြောင်းလဲခဲ့တာဒီဆရာကြီးရှူတောင်းရဲ့အကြံဉာဏ်နဲ့ကြီးပွားရေးဆိုတဲ့ဒီစာအုပ်တုပ်ထရာဥအောင်ဘွားကိုပြောင်းလဲတာပါဒီစာအုပ်ကအဲ့စာအုပ်ဖတ်ပြီးကြတဲ့ဥအောင်အင်မတန်ယူပါတယ်အဲ့ဒီနေ့ကြတဲ့ချမ်းသာခြင်းပါတယ်ဒီထဲကစာအုပ်ထဲတိုင်းလိုက်လုပ်ပါတယ်ဘာမှလည်းမများပါဘူးဒီစာအုပ်ချောက်ဥမမလို့ရောင်းဖို့ဥအောင်တို့ရဲ့ဒီစာတအုပ်လို့နောက်တကဒီဖေမြင့်ရဲ့ဘေဘီလုံးမှာချမ်းသာဆုံးလို့ဒီစာအုပ်တွေဖတ်ပါဆရာကြီးဒေသနာစောချီတို့ရေးတဲ့စာအုပ်တွေအခုဆရာကြီးတို့ရဲ့ဟလာဒီပန်းပြန်လေးရောအများကြီးပါပဲဒီဆရာကြီးဦးအောင်သိန်းတို့ဒီဆရာသမားမိဘတွေကလည်းအကောင်းဆုံးຢာတွေပြောတာတွေအများကြီးပဲဒါပေမဲ့ဦးအောင်တို့ပြောချင်တာက
ဒီစားပေးလဲဖတ်ရမယ်ကိုကိုတိုင်းလဲလေ့လာအဲ့လိုမလုပ်ဘူးဆိုရင်တော့တို့လူတွေအောင်မြင်မှာမဟုတ်ပါဘူးဒါကြောင့်မို့ခုနဥအောင်ရဲ့ထဲမှာခုနဘာလူဆင်းရတယ်ဆိုတဲ့ခေါင်းစဉ်လေးပြီးတဲ့အခါမှာနောက်တစ်ခုကလူငယ်တွေနဲ့ပတ်သက်လို့ဇာတိတာနဲ့ပတ်သက်တာလေးပြောချင်ပါတယ်အဲ့ဒါဘာလဲပြောရင်လူငယ်တွေကဘလောက်ပဲသင်တန်းနေတက်တက်ဘလောက်ပဲစာရီတင်တင်ဇာတိတာမကောင်းဘူးဖောက်ပြန်နေမယ်မူရစီဝါလဲလုံးမယ်လောင်းကစားလဲရှိမယ်ဘောလုံးပွဲလေးကလဲလောင်းကျင်တယ်ချဲလေးကလဲတွက်နေမယ်ချမ်းသာဖို့မလွယ်ပါဘူးဘလောက်ပဲစီးပွားရေးလုပ်လို့လောင်းကစားဆက်နွယ်နေတဲ့ပုဂ္ဂိုလ်ဟာအောင်မြင်မှုမလွယ်ပါဘူးဒါကြောင့်မို့လို့ဥအောင်ရဲ့ Facebook ထဲမှာရေးထားတယ်ငွေမကုန်တဲ့ရေတရာသွားမစနဲ့ဆိုတာလေဖတ်ကြလိုက်ပါငွေမကုန်တဲ့ရေတရာသွားမစနဲ့တရားစကားဝင်ရုပ်ဤတူဖြစ်တဲ့ဥဤမောင်ကပြောပါလေဒီလိုဗျကျုပ်ဘဝမှာဖြစ်ခဲ့တာလေးပြောပြမယ်ကျုပ်ကငှက်ဖျားတိုက်ပြည့်ရေဌာနမှာဝန်ထမ်းလုပ်သက်ပြည့်ပင်စင်ယူလာတာပါကျုပ်အသက်25လောက်တုန်းကပေါ့ဗျာကျုပ်အထက်ရာစီနှစ်ယောက်ကမိမ2ယောက်တွင်နေဆိုတော့အဲငါလည်းရနေအခက်သားဆိုပြီးတော့ကျုပ်ဗီရင်သွားမေးပါလေဗီရင်ဆရာကလည်းရမ်းမှန်တယ်မင်းမကြခင်မှာမရငေရခိုင်းရှိတယ်တဲ့ဒီဟုတ်ဟာဒုက္ခပါပဲဗျာကျုပ်မရငေမရအောင်ရေတရာလေးပေးပါဆရာအေးမင်းလိုချင်တဲ့ရေတရာငါပေးမယ်ဟေးအေးရေတရာကတော့သွားမစနဲ့ဒါပဲသူငယ်တွေလည်းပါတယ်သွားမစနဲ့အဲ့ဒီမရေငယ်မဟုတ်ဘူးမူရစီဝါလည်းသွားမစနဲ့အရက်လည်းမစနဲ့အခုခေတ်ကတော်တော်စိတ်ညစ်စရာကောင်းတယ်ဗျမိန်းကလေးတွေကစားဝိုင်တော့ပြီးတော့ချီယာစလုပ်တယ်ဟလာခွက်ချင်းတိုက်ရင်စီးပွားရေးဖြစ်တယ်ဖြစ်နေတယ်ကျွန်တော်တို့ကတော့ဗနေ့ချင်းတိဥအောင်ကိုယ်တိုင်လည်းဥအောင်သမီးတွေမင်္ဂလာဆောင်တယ်ညနေတိုင်းမင်္ဂလာပွဲမှာအရက်တော့တာပါရင်ငါလည်းမခေါ်နဲ့နင်တို့လည်းမလုပ်နဲ့အဲ့တော့မဖြစ်လို့တော့ရတာလို့လုပ်ချင်လို့ပါတတ်နိုင်ရင်ကင်းအောင်လို့ဘယ်ကိစ္စမှသူစလို့မရဘူးဥအောင်ကကွန်းရရောင်းတယ်ဒီမှာသွားဖွေးနေတယ်အင်မတန်ဖြတ်ရတာခက်တယ်နော်အိမ်မဲထဲဒီကွန်းကစားတော့အခုဒီကွန်းရအစားနေတော့စားကျင်တော့အင်မတန်ဆွဲတာဒါပေမဲ့ကိုကတစ်ခုလိုရင်တစ်ခုလျှော့ပြီးရမယ်လေနော်ကိုသင်းရှင်းနေရလို့ဖြစ်ချင်တာဖြစ်ချင်တာအကုန်လုံးကိုဖြစ်ချင်တာအဲ့ဒါတော့လုပ်လို့မရဘူးအခုကဥအောင်ကဟောပြောပွဲတွေတက်ပြောတယ်ဟာအာဥအောင်ကဘာဖြစ်ပါတယ်ညာဖြစ်ပါတယ်ယူသားပါတယ်ဟိုတနေ့က post တစ်ခုတင်လိုက်တယ်ဥအောင်ရေးတဲ့ဟလာစီဝါကြီးဘယ်လိုလုပ်ရမလဲပေါ့နော်ဥအောင်ကိုယ်တိုင်ကတော့မတော့မစားဘူးဟလာအဲဘာညာပေါ့နော်ကြီးလက်ခါကျတော့ဥအောင်ကောမန့်ပြန်ရေးပါလားဟာမှားနေပြီနော်တို့ကိုရတဲ့အောင်ဆိုတာရွှေတော်ကိုရောက်သွားတာကံကဟိုးပတ်ဝန်းကျင်ကကိုရတဲ့မှာဘယ်ဖျားတကာမှမလာဘူးနော်အရက်တောင်းပဲကောင်းဘီလီကုံတောင်းပဲကောင်းအားလို့ရှင်ဈေးချမဲကောင်းမူးလာတဲ့ကောင်းဒီလိုကောင်းနေချာမှနေရတာအဲ့ဒီနေရာနေမှာကိုကိုကိုပြန်ပြီးတိုးထွက်ခဲ့ရတာဥအောင်တို့လည်းနေကျွန်ခဲ့တာအဲ့တော့တို့လူငယ်တွေပြောချင်တာအဲ့ဒီစတာတွေကိုမနေ့တူးထွက်ခဲ့ရ။အเจ้าမလို့ဒါလေးကိုပြောချင်တာကခဏကြီးပွားချမ်းသာခြင်းလေမင်းတို့ဘာသင်တန်းတက်တက်ဘယ်မန်နေဂျမန့်နေတက်တက်ဘယ် MBA တွေအောင်အောင်မင်းတို့ဇာတိတာဖောက်ပြန်နေလို့ကလုပ်လို့မရဘူး။ကိုကျင်တရားတူဆောက်တာအခုဥအောင်ကဘလောက်ကောင်းနေပြောပြောတဲ့အချိန်မှာအတိုင်းတာတစ်ခုမှာပေါ့နော်ဥအောင်တို့အသက်ပိုင်းကြတစ်ခုဒီမှာဒီဘက်မှာလုံးဝကင်းစင်အောင်နေပါလေ။ကိုရရောင်းတဲ့ဘဝမှာလူပြိုဘဝမှာနေတဲ့တယောက်တည်းနေရတယ်။ဒီဘဝတွေကငါမဟုတ်ဘူးဆိုတဲ့အတိတ်ဘဝရဲ့တွန်းအားကပစ္စည်းတတ္တိတွေကတွန်းတာမင်းဒီထဲမနေနဲ့ဒီထဲမနေနဲ့မင်းဒီလိုလုပ်လို့မရဘူးဆိုတာကိုအတိတ်ကတွန်းအားကြောင့်ခဏတရားစခန်းဖွင့်ရွှေတင်တဲ့နေပြီလူငယ်တွေပြောတကယ်လို့ဒါဥအောင်ကသူများသာသမီကိုစော်ကားခဲ့မယ်သူများကိုလင်ခဲ့မယ်ဆို Facebook comment ထဲမှာအောက်ကဝင်သိမ့်မဲ့လူတွေကအများကြီးပဲနော်ဒါကြောင့်မို့လူငယ်တွေပြောချင်တာမင်းတို့အသက်ကြီးမှမလုပ်နဲ့အခုကတည်းကသူတော်ကောင်းဖြစ်ချင်အခုကတည်းကလုပ်ကိုလုပ်ခဲ့တဲ့ဟာမှန်သမျှကိုတော့အသက်ကြီးလို့မှလူတွေတော်တော်များများဟာလာအသက်ကြီးတော့ကြာဟိုအဖွဲဝင်ဒီအဖွဲဥအောင်တို့ဘယ်အဖွဲမှမဝင်ဘူးခုနဖတ်သွားတယ်မဟုတ်လားဒုတိယဥက္ခရာကြီးပဲပထမဥက္ခရာတခုမှမပါဘာလို့ဆိုပထမဥက္ခရာလုပ်ရင်ကိုကအချိန်ပေးရမှာကိုကလည်းလူလေဒုတိယဥက္ခရာဆိုတော့လူရလဲဝင်နေမသွားလေရတယ်ပေါ့နော်တန်တန်တလောက်လဲလို့ရှေ့ဒီနေလို့ကတော့ကိုအိမ်ကကိုကိုလောက်ရမှာမဟုတ်တော့ဘူးနော်အဲ့တော့အဲ့ဒီလိုလုပ်တဲ့အခါမှာမပါလို့တာလေခဏဥအောင်တို့ပြောချင်တာတံမောသားဆရာကြောင်းဥအောင်တို့ MRCCI တွေတိန်းတထောင်လူတယ်ဘယ်အတွက်ဆိုလူတယ်အဲ့တော့ဆရာကသူ့ရဲ့လှူဒန်းနိုင်တယ်သူ့ရဲ့နိုင်ငံတကာအကစုတွေရတယ်မြန်မာနိုင်ငံအတွက်ခွန်အများဆုံးဆောင်တဲ့အတွက်ဘာလုပ်ရတော့ဘယ်အဖွဲ့မှဝင်စရာမလိုဘူးဆရာကျွန်တော်တို့အတင်းလေးကို MRCCI UMSCC မှာနိုင်ငံကလေးလုပ်ပေးပါဦးပြောချင်တာကိုတီဆောက်တာအတင်းဖွဲ့တွေကလာပြီးတော့ကိုယ်ကိုနေရာပေးလိုက်မယ်ကိုကကိုလှုပ်ထားတဲ့ငငယ်ရမဟုတ်တာတွေလှုပ်ထားတာတွေကိုအတင်းဖွဲ့နဲ့မဖုံးကျင်နဲ့သူများဆွဆွဲတာမဟုတ်ဘူးတော့လူငယ်တွေကိုပြောနေတာမင်းတို့လူငယ်တွေကြီးမှမဖုံးကျင်နဲ့ကိုကစကြရတီဆောက်ခဲ့အဲ့လိုတီဆောက်ခဲ့လို့ရှိရင်ဘာမှသွားစရာမလို
ကိုလာတော့ဥအောင်ကျွန်တော်တို့အတင်းလေးဘယ်ကောဘကပွဲလုပ်ပြီးတော့မအားပါဘူးဆိုတဲ့ကြောင့်ပေးလုံးလို့ထွက်ကုန်ပြေးနေရတာအဲ့မလို့ပထမဆိုရင်တော့မလုံနိုင်ဘူးဒုတိယဆိုရင်တော့လုပ်ဝင်မယ်ဒါတော့ဒါလဲကိုကြီးကိုကူသေးတဲ့စကားပါတယ်ပြောရင်ကြားရင်ခွင့်လို့ပါเนาะအဲ့တော့ငွေမကုန်တဲ့ရေရာသွားမဆနဲ့ဆိုတာဘာမှရေရာမရှိနဲ့เนาะဘယ်မှမကောင်းမှုမှန်တယ်များသွားမဆပါနဲ့เนาะနောက်တစ်ခုသင်ဘဝမှာဒုတိယအဖေရှိခဲ့ဘူးလားဒါလဲဥအောင်တို့ဘဝတွေမှာခဏခဏဥအောင်လို့ပြောပါတယ်เนาะဘဝတစ်ခုမှာလူတစ်ယောက်ကြီးပွားချမ်းသာတာလဲလူတစ်ယောက်ကိုကြည့်လိုက်ငွေတဲ့အမေဖေကပထမအမေဖေအဖေဒုတိယအဖေနဲ့တူတယ်ကိုယ့်ကိုစောင့်ရှောက်ပြီးတော့ဒါမင်းမလုပ်နဲ့ဒါလုပ်ဒါလုပ်ဒါလုပ်ဆိုတာအသေးစိတ်တင် जा ပြည့်တဲ့အဖေမျိုးရှိဖို့လိုတယ်ဒါပေမဲ့အဲ့လိုအဖေမျိုးကမိုးဘဝကြာလာပြီးတော့မောင်ကြီးငါတော့မင်းဒုတိယအဖေเนาะမင်းအကုန်စောင့်ရှောက်ပြီးမယ်မရဘူးကိုကနေတဲ့ထိုင်တဲ့မှာအခုဆရာတို့နဲ့တွေ့တယ်ဘဘလေတန်းသားစောချင်းနဲ့တွေ့တယ်အထူးပင်စားတယ်ဆိုင်ဒါလေးကအယိုးလေးနော်ဒါလေးကအသားလေးဒါလေးကကျက်စုပြုတ်လေးဒါလေးတောက်ပေးအောင်နော်ဟိုဘာလိုအပ်လဲဒါကကိုယ့်ဘက်ကစပြီးတော့ကိုယ့်အရက်ထဲမှာជីវွားတိုးတက်တဲ့ပုံကိုယ်တွေရှိတယ်ဒီမှာလည်းအများကြီးရှိတယ်အဲ့ဒီပုံကိုယ်တွေအောက်မှာကိုကချိုးချိုးနွန်နွန်နေသူတို့ဆရာပညာတွေရလေဒါမှသာလေတို့လူတွေကြမှာဒါကြောင့်မလို့တင့်မှာဒုတိယအဖေရှိခဲ့ဘူးလားဆိုတော့ဥကောင်ရဲ့စာတလုံးစာဟုတ်တရားစာလေးဖတ်ကြည့်ပေါ့တင့်မှာဒုတိယအဖေရှိခဲ့ဘူးလားကိုကြီးမျိုးသိမတွေ့တာကြပေါ့ဟုတ်တယ်ကိုမေနေကောင်းဟုတ်ကောင်းမပြောအောင်မယ်ကျုပ်ရဲ့ဘဝမှာတိုးတက်ခဲ့ရတဲ့အကြောင်းတွေမှာမိသားစုအပြင်ကျုပ်ရဲ့ဒုတိယအဖေလို့ပြောလို့ရတဲ့ဦးခမောင်တန်းရဲ့ဂျေဇုတွေကြောင့်လို့ပြောလို့ရတယ်ဗျာခုနေတဲ့အိမ်သူဝယ်ပေးတာစိုင်ဖွင့်ဖို့အရင်ကြီးသူထုတ်ပေးတာဟာအဲ့လောက်ကြီးဟုတ်လားစတင်လဲဟုတ်လေဟုတ်ပါရောလားကိုအောင်ရငါဘဝမှာဥက္ကမောင်တန်ခိုင်းလို့လိုက်လုပ်တာတခါမှမမာဘူးသေးပါဘူးကွာငါရဲ့ဒုတိယဖေပါခုလို့ပြောပြလို့ကျေးဇူးပါပဲနောင်ကြီးမျိုးကြီးယနေ့တိုးတက်အောင်မြင်နေသူတိုင်းမှာအဖေရင်းနဲ့မချာမိမိရဲ့တိုးတက်ရေးဟိုသာလူလာပြီးလမ်းညွန်ကူညီပေးတဲ့အဖေရင်းမဟုတ်တဲ့ဒုတိယအဖေတွေအများများရှိခဲ့ကြတယ်ခုလိုကူညီပေးတဲ့ဒုတိယဖေများလည်းကူညီပေးလို့သူတို့မစင်းရဲကြပါဘူးပို့လို့သာချမ်းသာသွားကြတယ်ကူညီခံရတဲ့တူတွေသားတွေတဲ့မနှိမ့်ကြပါဘူးစေနာမှန်တဲ့ဒုတိယဖေများဘယ်တော့မှမစင်းရဲသလိုဂျေဇူးတိတတ်တဲ့သားများလည်းပို့လို့သာတိုးတက်ကြပါတယ်ဥကောင်ရဲ့ဘဝမှာဒုတိယဖေတွေအလွန်များပါတယ်အဲ့ထဲကတဦးအပါဝင်ဖြစ်တဲ့ဥကြည်ဝင်းစီကတယောက်လဲအပါဝင်ပါပဲယနေ့တိုင်စောင့်ရှောက်စဲပူပန်စဲနှွေးထွေးစဲပါပဲအဲ့တော့ဦးအောင်ဘွားမှာမျက်စက်ကြဆရာတော်ဖျားကြီးလို့ဆိုရင်မိဘကတော်ကန်းတင်ပေးခဲ့တယ်ဒုတိယအဖေပါပဲအဘဥတော်တို့ဆိုရင်မြေဘလူဝယ်ရမယ်ဘလူရောင်းရမယ်ဘာလုပ်ရမလဲအများကြီးပဲအဲ့တော့ကိုယ့်ကိုလူငယ်တွေဦးအောင်တို့ပြောခြင်းနဲ့တော့မင်းတို့အပေါင်းအသင်းပေါင်းရင်ကိုယ့်ရဲ့နေနေလူမပေါင်းပါနဲ့ဦးအောင်ကဦးအောင်ရဲ့သားကိုလူဟန်ကိုပြောတယ်ငါသားမင်းကိုယ့်ရဲ့နေရင်မပေါင်းနဲ့သားကပြန်ပြောတယ်အဖေကျွန်တော်ပေါင်းဖို့လူမရှိတော့ဘူးမန်းလေးမြို့မှာဘာဖြစ်တာတော့ကျွန်တော်ကအရက်6ပြည်တစ်လက်မှရှိတော့အကုန်လုံးကကျုပ်တဲ့နေနေတယ်ဟဲ့ကောင်ကိုယ့်ရဲ့နေရင်မပေါင်းနဲ့ဆိုတာအရက်ပြောတာမဟုတ်ဘူးကိုယ့်ရဲ့နေနဲ့ဇာရိတ္တကိုယ့်ရဲ့နေနဲ့ကိုကျင်တရားရှိတဲ့နေနဲ့လူမပေါင်းနဲ့အခုလူငယ်တွေမင်းတို့ပြောမယ်မင်းတို့ကိုဖြည့်ဆည်းမဲ့လူတမီးတို့ပြောမယ်နော်မင်းတို့ကိုဖြည့်ဆည်းမဲ့လူကဟိုတယုတ်ပြည်ကလာပြီးတော့တယုတ်မကြီးကခေါင်းဝင်ကြီးနဲ့ကိုပြတော့လာလာဆိုပြီးတော့ဟိုရောင်းစားမှာမဟုတ်ဘူးတမီးတို့ဖြည့်ဆည်းမှာကအတူတူနေတဲ့တငယ်ချင်းမင်းတို့ကိုဆေးချမှာတင်ပေးမှာမင်းတို့တငယ်ချင်းဟေးကောင်မင်းဘယ်ရောက်လာတော့ငါကွာတရားစခန်းဝင်တာအမဘုရားဖြစ်မဲ့အုတ်ခဲချိုးရမြမင်းဘာလုပ်နော်လာငါတို့နဲ့ပုံမှန်သူတို့ကသူတို့နေရာပဲဆွဲချမှာဟိုတမီးမိန်းကလေးချင်းလေအဲ့နင် iPhone ကဘယ်လိုကန်ကျင်တာတော့ဟာနင် iPhone ကန်ကျင်လို့ရှိရင်ငါပြောတာလုံမလားတရုတ်ပြည်လိုက်လို့ရှိရင်တလ30ရမယ်ဘယ်မှမဟိုကြရောင်းစားခံရပြောကျင်တာကကိုနဲ့ရွယ်သူတန်းသူကိုယ့်ရဲ့နေကြတဲ့လူမပေါင်းပါနဲ့အဲ့ဒါအမှန်ရေးကြည့်ပါလားဒါကြောင့်မို့လို့ကိုယ့်ရဲ့နေရင်မပေါင်းနဲ့ဥအောင်ကငငယ်လေးကလေးကအခုဥအောင်ပေါင်းနေတော်တော်များများပေါ့နော်ဆရာကြီးဥအောင်တင်းတို့ဆိုလည်းအများတန်းရောက်ပါတယ်အခုဆရာကြီးလည်းတွင်သားစောချစ်တို့ဆရာကြီးဥအောင်တင်းတို့ဟောပြောဝဲသွားတဲ့ဥအောင်တို့ကထမင်းစားတယ်တွေ့ပါတယ်နောက်ဘာဘာဦးဇင်းကြီးဆိုတာအသက်84နှစ်ရှိပါပြီဓမ္မစီရပါဦးအောင်အဲ့ရပြီမှာအမြဲတမ်းထားတယ်လစဉ်လစာပေးတယ်ကျုပ်ဖတ်ရမယ့်စာအုပ်ခမည်းတော်ကိုလစဉ်စာအုပ်3အုပ်ညွှန်းပေးရမယ်တကယ်လို့မအားဘူးဆိုအဲ့စာအုပ်ကိုကျုပ်ကပြောပြဘာကောင်းလဲ
ตามอยู่บ่ပြောကျင်တာကိုယ်တည်းအတကြီးတဲ့လူနဲ့ပေါင်းပါစားရှိတဲ့လူနဲ့ပေါင်းပါကိုကဘိုလ်လောက်ရတဲ့တကယ်ချင်းနေနာပျော်နေလို့ကတော့အဲ့ဒါမင်းဘာမှအလုပ်ဖြစ်မှာမဟုတ်ဒါကြောင့်မို့နော်ဥကောင်ကလေးပြောကျင်တာကတို့ပြောများလူငယ်တွေမှားခဲ့ခြင်းပါတယ်မင်းတို့ဘာလို့မှမတို့ပြောရင်ဒီမျိုးမှာချမ်းသာတဲ့ပုံကိုယ်တွေအောင်မြင်နေတဲ့ပုံကိုယ်တွေရှိလိမ့်မယ်နောက်ဆုံးဒေါက်တာရီကိုရှ
ဥအောင်တို့ကတော့အောင်သမารီပန်ရှင်မို့လို့နာမရလဲရှိကိုရတယ်ရလဲဖြစ်ပြယုတ်ကလေးရလဲကောင်းတော့ဘုရားလာပြောပါဘုရားလာပြောပါမင်းတို့ကိုပြောတဲ့ပုဂ္ဂိုလ်ဥအောင်တို့ခဏခဏပြောတယ်လူစာဥဖတ်ဘာစာဥဖတ်မဲဘာစာဥဖတ်မဲဒါဥအောင်တွေရရှိရတယ်ဘယ်စာဥမှာကိုးကားထားတာမဟုတ်ဥအောင်ဘွားတွေအကြောင်းတွေပြောနေတာဒါကြောင့်မလို့ခေါင်းစဉ်ကပါတယ်ဘဝနေနေနေဘဝတွေ့ခြင်းအဲ့တော့မင်းတို့မြောင်း
ော်ပေးခြင်းလို့စောင့်နေတဲ့လူတွေရှိတယ်သွားစကားပြောပါအခုတော့လူတွေကနေဒီမှာလာပြောရတယ်ဟောပြောပွဲနားထောင်နေတော့ပတ်စံပေးရတာဘာပေးရလဲအချိန်တော့ပေးရတာပေါ့ဥအောင်တော့အချိန်အများကြီးပေးရတာနှစ်ရက်ပေးရတယ်မနေ့ကပြန်လို့မရသေးဘူးဒါတော့နော်ဒါမှမဟုတ်တို့လူငယ်တွေကိုပြောချင်ပါတယ်ကိုဘွားမှာဒုတိယအဖေနဲ့တူတယ်အဖေဆိုတာအသက်ကြီးမှမဟုတ်ဘူးနော်ကိုတဲ့ငယ်တဲ့ဟာလေဥအောင်လူဆရာတင်တာနေအများကြီးပဲရွယ်သူချင်းနဲ့တော်တဲ့လူကိုပေါင်းပါကိုတဲ့နေတဲ့လူနဲ့ပေါင်းရင်နော်ဒုက္ခရောက်နိုင်ပါတယ်နောက်တစ်ခုဖတ်ပါမယ်အောင်မြင်ခြင်းချင်းအစည်းဝေးလို့ဒါလေးလည်းပြောချင်တယ်နော်အောင်မြင်ခြင်းအစည်းဝေးလို့ဆိုတာလူတွေကတော်တော်များများကအစည်းဝေးလို့တဲ့အလုပ်ကိုမလုပ်ကြဘူးအခုဥအောင်တို့ရွှေဆိုင်တွေကများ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 လာတဲ့ခါကျတော့ဥအောင်ကဝန်ထမ်းတွေနဲ့အစည်းအဝေးလုပ်တယ်။အိမ်မှာစပြီးတော့စီမံဌာနဆိုပြီးဖွင့်တဲ့အခါမှာအမျိုးသမီးတွေသားသမီးတွေကပြောတယ်။တော့ဘာစီမံမှာလဲလေ။ကျွတ်တို့စီမံနေတာပဲတဲ့။ဘယ်ဟာတွေခေါ်လာအောင်မှာတော့ဟဲ့မဟုတ်ဘူး။ဆိုင်တွေကများလာပြီးစီမံဆိုတာခန့်မှရမယ်။အိတ်ချာဆိုတာခန့်မယ်။ဟာအိတ်ချာဆိုတာဘာလို့လုံခြုံရေးဆိုတာဘာလို့အင်မတန်ပြဿနာတက်ပါ။အဲ့တော့နောက်ပိုင်းမှာဆိုင်တွေများလာများများလာတဲ့ခါမှာအစည်းအဝေးမလုပ်တော့သူတို့ကအစည်းအဝေးလာမတဲ့ဘဲနဲ့အပြင်မှာပဲသူတို့ပြောချင်တာပြောတယ်။အကျုပ်ကဒါသဘောမတူမဟုတ်ဘူး။မင်းပြောချင်အစည်းအဝေးမှာလာပြော။အစည်းအဝေးထဲမှာပဲကန့်ကွက်။အပြင်ကျမှပြောတာတရားဝင်မဟုတ်ဘူး။ငါတို့ဝန်ထမ်းအများကြီးနဲ့လုပ်ရတာ။လိုက်ကြည့်နေတာဒေါ်မော်စီကအပြင်ကျကိုထွေတော့မှထင်တာပဲ။ကိုလည်းကြုံတော့အာပေါင်အရင်တန်ပြောမိတာပေါ့နော်။အဲ့တော့ပြောချင်တာကတယောက်တည်းရှိကိုဘကကိုစူးစမ်းပါ။တို့ဗမာလူမျိုးကလည်းအစည်းအဝေးလုပ်ဖို့တော့အဖွဲ့အစည်းဖွဲ့ဖို့ဆိုအင်မတန်ခက်ပါလေ။တယောက်တည်းပြိုင်တာတောင်ဒုတိယရ။ပြိုင်တာကဘယ်နှစ်ယောက်တော့ရတာကတယောက်တည်းပြိုင်တာအားရပါရပြင်လာတာအဝင်ကျတော့ဟိုကြည့်တကြည့်နဲ့ခလုတ်တိုက်တာခဲရသူ့ရင်ပန်းဝင်သွားတော့ခဲရပထမရသွားသူကဒုတိယဖြစ်သွားတယ်အဲ့တော့အားပေးလိုက်ပါဦးတယောက်တည်းပြိုင်တာဒုတိယရအစည်းအဝေးလို့ဥအောင်ကရွှေအောင်သမารိရွှေဆိုင်ဖွင့်တယ်ရွှေတင်တန်းနေပေးတယ်ရွှေတပိတ်သာကန်စမ်းမဲ့ပေးခြင်းသားသမီးတွေခေါ်တယ်ငါရွှေတပိတ်သာကန်တမ်းပဲပေးခြင်းနဲ့ပမာပြည်မှာအရင်ဆုံးကားပေးတယ်2013ဥအောင်စပေးတယ်ဘယ်ရွှေဆိုင်မှမစဘူးရွှေတင်တမ်းပေးတယ်ဘယ်သူမှမစဘူးသူစပေးတယ်အဲ့တော့ကားပေးမယ်ဆိုတော့လေဒီကောင်ယူလို့ရွှေတင်တမ်းပေးတော့ဆိုတော့ဒီကောင်ယူလို့ရွှေတပိတ်သာပေးမယ်ဆိုတဲ့ခါကျတော့ဟာသားသမီးတွေကပြောတယ်အဖေမများလုံးမူလားမိမလည်းမများလုံးမူလားကြောက်ကြတော့တော်ဆိုင်တကဝယ်မပေးဘူးလေတပိတ်သာကျပေးခြင်းနဲ့ဟဲ့ပြောပြမယ်သူများမပေးတဲ့အချိန်မှာကိုပေးဖို့မှန်မှန်ကန်ကန်ပေးဖို့လိုအပ်တယ်။အဲ့တော့ဥအောင်ပြောတယ်တရွေးဝယ်လဲတပိတ်သာပေးလိုက်။ငါးပိတ်သာဝယ်လဲတရွေးတပိတ်သာလက်မှတ်ပေးလိုက်ဆိုတော့အာအိမ်မှာသားသမီးတွေအာဖေလို့ဆိုမဖြစ်ဘူးတဲ့။တပီးရွှေများများရောင်းညင်တာလေတဲ့။ရွှေများများရောင်းဖို့လိုရင်တော့တရွေးသမားနှစ်ရွေးသမားအဲ့လိုပေးလို့မရပါဘူး။ကဲအဲ့လိုဆိုပါလို့အစည်းအဝေးခေါ်လိုက်။အဲ့ကြမှာရောင်းသမားတွေအကုန်ခေါ်မန်နေဂျာတွေခေါ်မင်းတို့ဖြစ်တာတွေအကုန်တင်ပြဆို။နှစ်လလောက်အစည်းအဝေးလုပ်ရတယ်။အဲ့ဒါကခေါင်းစဉ်ရပါလေ။ချမ်းသာခြင်းအစည်းအဝေးလို့ဆိုတာဒီကနေ့ဒီတက်မှာလုပ်ငန်းရှင်တွေပါပါလိမ့်မယ်လူလက်တန်းမင်းတွေကိုလုပ်ချင်တဲ့အလုပ်တစ်ခုကိုအဲ့ဒီဝန်ထမ်းနဲ့ဆွေးနွေးပါ तू ကမြောင်းချနေတဲ့ customer နဲ့တိုက်ရိုက်ထိတွေ့တာဖြစ်တဲ့အတွက်ကိုယ်ဆိုင်ဘာကြောင့်ရောင်းအားကြတာလဲကိုယ်ဆိုင်ဘာကြောင့်အားနေတာလဲသူတို့က customer နဲ့ဆက်သွယ်တော့သူတို့စီက feedback ကိုယူဖို့လိုအပ်ပါတယ်ဒါကြောင့်မို့လို့အစည်းအဝေးလုပ်တယ်ဆိုတာရှက်စရာမဟုတ်ဘူးဘယ်ကိစ္စမှာပဲဖြစ်ဖြစ်အတင်းမှာပဲဖြစ်ဖြစ်အပွဲစည်းတွေမှာပဲဖြစ်ဖြစ်အစည်းအဝေးလုပ်ဖို့လိုပါတယ်အခုဥအောင်တို့ဒီလာတဲ့ဒေါက်တာတို့ဖုံးဆက်တယ်ဥအောင်ဆရာတို့အစည်းအဝေးလုပ်နေတယ်ဘယ်အဖွဲ့အစည်းမှမလို့အစည်းအဝေးလုပ်တယ်မိသားစုတွေအစည်းအဝေးလုပ်ပါတယ်ဥအောင်ခုအိမ်မှာလာစား25သိန်းရပါเนาะလာစားယူပါကို့အိမ်မှာလာစားမယူဘဲနဲ့ကြုံတလို့ယူတာလုပ်လို့မရပါဘာဘူးလို့လာစားယူတာလဲဥအောင်အမေတို့ဖေတို့ကိုတစ်လ3000ကနေထောက်ပံ့ကနာအခုအမေတို့တည်လို့တည်တာ9နှစ်ကြီးပါအမေတို့တည်တော့တစ်လကို16သိန်းပေးပါအဲ့တော့အမေတို့ကိုလာစားပြီးတော့မိမရန်လုပ်တယ်တော့မိမအမေတို့အဲ့လောက်မများဘူးလားဆိုတော့ကဲဒီလိုလုပ်မင်းလည်းသိမ့်စိတ်ယူငါလည်းသိမ့်စိတ်ယူငါအသိစိတ်တွေကဘလောက်ပြီးပြီးရှာမရှိနဲ့မင်းအစိတ်လည်းမင်းအမိပေးခြင်းပြီးမပေးခြင်းပြီးဆိုတော့
tua asing jadi ni tua ada tua dua minyak biri, dia awak nanti minyak biri, tua orang ada lau secau tinggi. Bagi ni ada apa lagi? Kalau minyak le biasa na, ame biri gua lazat biva, no, aku jawab si aji nanti gua ini macam ni barai, tua orang nanti gua ini macam gua ni barai, no, biva, bahu lulu, luji ni mana, lu apa? Uang lu le biasa na. Tetapi mulu mesti neno, uang tu beri lagroh de, niriya lagroh de, lagroh tu aro, terinci opo nol dilu beri niriya, jinia lagroh de, dulu lararo kahne ba, o sekolah ni tengah kaimu, o lu tu mada musabu, wela lagi dah, mui mui dah pelanai tu ka, ji, time bi groh de, yang bahari lu kalu, mui dah buaya, dahyo kaimu mal, dahyo asu buaya, ni bagaiyo, mada domosi gupu doni de, kau ji. Ayam ni di bawah tu, orang lu tu macam muka full tu, ni bawah jangan ni, ni nak dia dia. Kami di di lom ni ada ramai si muka lau full nol. Kemal ni, buat ini macam ciri. Kenapa ni lor, muda ni tu kau je. Ayam orang ni apa yang kan, muda ni cuma buat lom, apa yang dia suka macam tu, dia sendiri buat orang lah lom, muda ni yang itu. Kemu, ni di kemu ni orang lu ni lu tu macam sahun, cuma sekolah ni kau bela ramal lah. Cik ni am kau. Kuah biar lah, tu dia dumari dekah lalu cint, tunggu tengok aku. Terus kerana, mahal mahu mesti. Kalau minum biasa dia minum biang yudo aja lor. Biang yudo bi, nampak ni jadi. Ambil mahal ni, lagai orang ni, lepas lagi jauh tu, tengok lor. Ambil mesti tu aja, lekah tu aja. Ambil pasien ni sahul, mumpun kaimu, boleh jauh tu aja. Ambil apa lalu nampak tu, dia tu jitu. Ambil ni, begini ni kali tu lor, mesti ini ni lah. Boleh gua ambil gua ni lor. Hei, minum biang orang lu. Malu aku pun dia, ambil kerana jenuh lah. Aku ini apa biang tua tu, hari ni lelai ni tua tu. Melu jenuh korah balu tu. Mana yang ini biar lu lagi jadi nak cek cek, kau paham ya yang demi ni. Ni ada keliru lagu orang, ini sendiri mana ibu dia, mui dah pelan ini makan lu tu, ini makan lu tu biar ni. Mereka jenuh beli ada, tunggu lama beli ada, tu orang ngadau nampi besok nampi ibu. Melu ngau kerajaan ni suruh cek, kau ini ni kau kau tercek. Sebab ni cawat orang tu ini wajib bala. Ngau kau yang ni ini ni ibu, oh ngau ni cuma bade, cina bade. Melu mui dah pelan ini ada, melu tapi dah kau mada kau ni bawa mah. Kalau biasa na, dulu ni ni biasa na. Kau miba siapa mak keroh, teteh dah keroh. Kene di luar pun miba sulle siapa ini, kau jadu si dia lu dia, kau siapa ini, tora ini sulle. Nenek itu tu nyai lu beri. Dulu ni ada tapi puja buat lu pada keroh, aduh masuk pasan lu ada. Pasan lu ada sulle, dia lu biasa. Malaya, makana yang siapa siapa ini, si senaga bingung dah. Tua bahaya le biasa. Nah, macam ciri yang kahjaro, jual luar lari tu deh. Siapa yang diberi sabda kelisau mau, pelayan dah luar kelisau mau. Pengi apa dia? Ni lo ngah cinti beri mana ni? Takar ni ngaruh pengi dia, nah macam ciri takar ni tu bayi cinta orang kahsi deh. Takar ni cahlo ngah piami lu sejong cobi macam si. Yo jenah, nah macam ciri yang biasa ni lah macam ni. Uang ni pasang mieran luar deh, bau luar. Lu jenih lau, ngengeru ngaruh biasa ni loba, fujaro ji lu jenah. Tiada sekarang aku temanya usah dah, tinggal nong nong kau ni. Ini adalah tiada beri. Kalau nong dah tu apa beri, aku tu milih uang jual. Nino nong lu ngau adalah aku tinggal sengah tinggal ni ngau adalah tinggal dia beri bahasa. Ha, domo siapa? Kalau tinggal dia beri malu ni, dole dong lu jarah beri. Kalau ini cukup milih ni, panjui ni leh sih ni, apa beri ni beri, tak beri piao piao yo. Mau bu ngah tu milih sih dah. Apa ya? Ngah je ni kau ni sih. Ada kau ni sejama, nak kau bayi dalam tak dia cuma, hui cewa yang apa? Apa itu soi ngah bahasa tu malu. Hei sekali ni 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 ni, nanti ni apa ni? Lepas, lepas dia apa yang dia bawa? Kalau kami ada dah demi ni ni biasa ni, nak kau bayar dalam si dia cincar tu, mabih ni. Aku di Malaysia ini nak kau bayar dalam si dia bu, jadi wang bi bu tu ada. Apa yang bawa saya itu? Jadi pasien ni barai no? Hehe, siapa lah yang no? Hello. Aumnya ni siwe logo dah. Nada gua nampak tu sih. Tada miru tu eh, api sih segali sepalai. Sali leh kahre timbi no. Miru tu eh, api sih segal. Eh masih? Okay be, ngabio meno. Oh, ni nunggeng erunga ngagurai sih zain China no. Okay. Kulo, tapi lo Swiss ini Chinese abis, no? Swiss ini pun juga apa? Pada lain, we meeting di dead tiap mohon eh,
young man, ten look at the arm honey. Two father, young, young, way, way, good, young, when I may sleep with Biba. Ninung, I look to Villara. You thought I may pump their bow. This is she yet you get it. Avia, you die, you know, Saro, yeah, Sharo, good, okay. You but I shy, the yetia, good, okay, Kayamano. Be that of Yamakamuno. ช่วยเวลาตัวเมียสุกะกูเล่ามาฉันน่ะลูกกูอากูบีลาเวลากูเด้ซีเยดูซีกะเบร่มมาเดียมลูกยันยันเนี่ยจ้าลาเฮโอเคเบเอ้เล่าเย็นเนาะตัวเมียเองตัวบีเจ้าหนุ่ยคุยเรื่อยๆไปช่วยเสียเลยมามันกันงานสิพูดเวจ้ายองยาปอมามันกันเสียเนาะซาโร่เมียข้าโนเดียวเทข้ายามันเนาะมาท่าจ้า โอเคเบ้ลุงเอ๋อสังเกตนะท่องเลี้ยงกูรู้มาพี่โอเคเลยสักการยันนี่ที่เลี้ยงกูรู้มาซาตลงจากลุงเนี่ยพี่โอมาเนี่ยบ้างสิแล้วก็นี่ช่วยใจว่างลูกพึ่งกันเลยอ่ะจะขาดพี่โอได้เลยแต่ที่ยาเล่มโหเนี่ยจะยาเล่มโหเนี่ยกูก็ไม่รู้พี่โอนี่เลยช่วยดูกันยังสิเวสิมาคว้าไปเนี่ยสิพึ่งน่ะลูกพามาลูกบ้าง มันเนี่ยมาเรื่อยๆกูกำลังมาสู้ลูกกูเดี๋ยวเช้าหน้าเรื่องการบ้านมาโทรมาอย่างน่ะช่างสิเวสิมาคว้าอยู่ละสินทรัพย์ลูกนี่เนาะตัวนี้มีอะไรลูกสิเสียกูเอาหนึ่งชามเอเวอร์ดีมีอะไรอ่ะพอมีตัวไหมเอลูกสูเวอร์ดีลูกก็เป่าสีเดียบูบีโอเวียไหมถ้าจะมาลูกกูยาวหนึ่งเนี่ยจะเวียไหนสิมาช้าหน้าทารีดิฟเฟนซ์ชีวิตดูแลเลยเสียมาไหมช่วยเวียเลยค่ะมาเลยอุ้มมาบอกเพื่อนเขาไม่รู้ยาวมีอะไรบ้างอันตรายชีวิตอันนี้อ่ะพรุ
ကျော်သေးဆိုတိုင်းလည်းမဝယ်နဲ့ဒါကဥအောင်တို့ဒေါကမှာခုနရွှေတပိဒါကံတမ်းပဲပြီးတယ်ဥအောင်တို့တခါမှရွှေတပိဒါကံတမ်းပဲပြီးတော့အရင်တော့ရွှေတရားသားကျော်တွေ၄ရွေးဆိုတပိဒါကံတမ်းပဲငါးရွေးယူလို့မရဘူးတခါလည်းပြောထားပြီဒါခုနကဥအောင်ရေးသွားတဲ့စာထဲမှာဘာပြောထားလဲရွှေလာဝယ်တဲ့လူနဲ့ကိုယ်နဲ့ဘယ်သူချမ်းသာလဲတို့လူတွေပြောကြင်လားကိုယ်စီလာဝယ်တဲ့ကစ္စတာမှာကိုယ်တည်းဆင်းရဲတယ
ဆရာကနင်တို့တယောက်တည်းစားတော့ငါတို့မိသားစုပြုံစားမယ်တန်းစရာမှာမင်းတို့တယောက်တည်းမခံနိုင်ဘူးကိုယ်လည်းအဲ့ဒီတိုင်းပဲသွားပါဒါကြောင့်မို့လို့ရွှေနောကမှာရှော့သေးတို့နှစ်ခုဝယ်တစ်ခုလက်ဆောင်တို့ရွှေတရားသားဆယ်သိန်းပေါက်တာဘယ်သူမှမကူသိန်းသိန်းနဲ့ရှော့ရောင်းတာရှိလို့လေခင်ဗျားတို့လက်ပတ်ပြီးတော့မှအထည်ဖြစ်သွားတာလို့စိန်တယ်ဖြစ်တော့ကိုနားမလဲတဲ့အပိုင်းနေရောက်သွားလို့ရှိရင်တော့အဲ့
မရှုသေးမရောက်ဒါပေမဲ့ဥအောင်ဘာလျှော့ခဲ့လဲရောတွေလက်ခါနှမျိုးမယူခဲ့ဘူးငါရဲ့အတွင်ပြန်ရောက်ရင်မရှုံးအောင်ခင်ဗျားတို့နားထောင်ကြည့်နော်ဥအောင်အကြောင်းတွေမပြောဘူးမပြောဘူးနဲ့မလေးတစ်ပတ်နဲ့အောင်သမารီအကြောင်းတွေထည့်ပြောသွားတာအခုကြောညာခံလိုက်ရပြီမို့လားအားပေးလိုက်ပါဦးအဲ့ဒါအတတ်ပညာခေါ်တယ်ပေါ်ပြောပွဲလာလို့ရင်းနဲ့ကိုအောင်သမารီတွေစီယုံသွားတာကိုလည်းအဲ့လိုပြောတတ်ဖို့လို့လည်းမတ်တက်ရက်နေအလကားလုပ်လို့မဖြစ်ဘူးလေနော်ဒါဟာအတတ်ပညာခေါ်ပါလေအမှန်လဲပြောရမယ်အပြောလဲမှန်ရမယ်အကောင်လဲပြောရမယ်အပြောလဲကောင်းရနော်ဟုတ်ပြီအဲ့တော့ခုနသားသမီးတွေကိုပြောလာတဲ့စကားတိုင်းပါပဲဥအောင်တို့ကနေရွှေလောကရက်တည်နေတယ်ကိုဒီလောက်ချမ်းသာလို့အဆင်ပြေနေတဲ့အချိန်မှာအဆင်းရဲနေတဲ့လူတယောက်စီလာပြီးဘာလို့ယူမှာတော့မှန်မှန်ကန်ပဲဝေဒါမွေဒါသူ့ကိစ္စဘာမှစဉ်းစားစရာမလိုအခုပြောသလိုပဲပေါ့နော်ဥအောင်တို့အများကြီးဖွင့်လို့ကြပါဒါပေမဲ့ကိုကဒီကိုစီကိုဝယ်သွားတယ်လို့အခုခင်ဗျားတို့ကြားဘူးပါလေ130ရှုံးရွှေဝယ်လိုက်တယ်တသိန်းသေးတုန်းကလည်းသူက130ရှုံးနဲ့ဝယ်ဆယ်သိန်းဖြစ်တော့လေအဲ့သူကတသိန်းပဲပြီးတော့အဲ့ဒီလူကအဲ့ဒီဆိုင်သွားရင်တသိန်းသေးပေးမှဖြစ်တဲ့တွေ့ရွှေရဆယ်သိန်းဖြစ်နေပြီပေါက်သေးတိုင်သူမဝယ်တဲ့တွေ့ဘယ်သွားရောင်းရလဲပြောသူကမှတ်တဲ့ရောင်းတဲ့စီမှာ6သိန်းတို့9သိန်းတို့ရောင်းရတယ်ပြောချင်တာကိုဝယ်ကလေးကမှန်မှန်ကန်ကန်ပစ္စည်းအခုဥက္ကဋ္ဌလေးမောမလာတယ် surprise တို့ကိတ်မုံတို့စားတယ်လေမော်လဲရောက်ရောတအားစားကောင်းတာပဲဒါပေမဲ့လမ်းဘေးရဆိုင်လဲရောက်ရောမစားကျင်တော့ဒီကိတ်မုံပဲဘယ်နေရာကောင်းတာလဲလေရင်ကောင်းနေတာဒီအခုခပတ်ဒီဟာမီးစ်တို့အေဗီတို့ဝယ်ပတ်တယ်ဈေးကြီးလိုက်တာ350ရိုးရိုးတရုတ်ခပတ်1000လဲအတူတူပတ်ရတာဘာကိုပတ်နေတာဗရန်ကိုပတ်နေတာစိတ်ကိုပတ်နေတာအဲ့တော့ကိုယ့်ပစ္စည်းကိုဗရန်ဖြစ်အောင်လို့တန်မိုးရှိအောင်လို့ဂရိအောင်သမารီရှိဥအောင်လို့14ပဲ73ပဲမရောဘူး130ရှုံးမရောဘူး15ပဲနဲ့မီလင်ရောင်းတယ်အောက်ရှူတွေမရောပါဘူးတခြားသားလာဝယ်ရင်နောက်တစ်ချိန်မှာ10သိန်းတွေဝယ်တဲ့လူက15သိန်းဖြစ်ရင်အဲ့လူက15သိန်းဖြစ်တဲ့အတွက်
ဘုဒ္ဓတာပြောခဲ့ပါမယ်ဒီမှာလဲရွှေတိုင်းနေအများကြီးရှိတယ်တော့ဝန်တာပါလေမမကန်ကန်လှုပ်တယ်ဆိုတာလဲသိပါတယ်ဒါပေမဲ့ပြောချင်တာကတော့ရွှေတိုင်းတဆိုင်ရဲ့အတက်ကဘယ်နာလဲဆိုပြန်ဝယ်တဲ့နေရာတက်ပါဝယ်တော့ငါကျတော့ပတ်စံစီလိုဝယ်တယ်ရွှေတိုင်းဆိုတော့ဘုံဆိုပတ်စံလူကြီးခြားသွားတယ်အာဒီဆယ်ကြီးယုံကြည်ရပါတယ်အားကိုးရပါတယ်ဘာကျွတ်ကနားမလဲဘူးဒါကြောင့်မို့ဘုံရွှေ
ပြောဦးတယ်ခုခင်ဗျာဘာလှုပ်စားတာလို့ဆိုကျွန်တော်ကဗျာတဲ့လူညုံခုစားတာဟာလူညုံခုစားတာဆိုတာဘာလို့လူညုံခုဆိုတာပွဲသားဗျာတဲ့လူအာသီခုစားတာလူအာသီဆိုတာဘာလို့လဲဟာလောကကြီးခင်ဗျာအာနေတဲ့လူအများကြီးတဲ့စကောလမ်းကဆိုင်ကရောင်းနေတဲ့ကောင်ကဟိုဘက်လမ်းနဲ့ဆရာကောင်ဝယ်ချင်တာ तू မသိဘူးတဲ့တပည့်တိုင်းမှာကျွတ်တို့တုံးရောက်အတူတူထိုင်နေတဲ့ပြီးတော့ကျွန်တော်ဟိုကောင်းစီကယူပြီးတော့ဒီကောင်ရောင်းပြီးတယ်ကျွတ်ကပွဲကတသိအထောင်နဲ့ထိုင်လိုက်တယ်တဲ့အဲ့ဒါလူအာသီပဲတဲ့အဲ့ဒီလူအာသီပေါ်သေးယူကျွတ်တို့လူပွဲသားလှုပ်စားလို့ရနေတာအားပေးလိုက်ပါ အခုတပိတ်တာကန်တမ်းပဲပြီးလေအထင်မကြီးနဲ့မှန်မှန်ကန်ကန်ပေါက်သေးဟုတ်ကလားပြန်ရောင်းရင်ဘယ်လိုရမှာလဲနော်ဒါလေးတွေသူများကိုပြောမဲ့စာကိုကိုကိုလည်းဆန်းစစ်ပါတယ်ဒါကြောင့်မလို့တမီးတို့ရဲ့အဖေရွှေစကားဆိုတာပါနောက်တစ်ခုကနံပါတ်7ပါအဲ့ဒါဘာလဲပြောရင်ကျမ်းမာရေးနဲ့ပတ်သက်တဲ့အတိလေးတခုကျွန်တော်တို့အသက် 家嘛，你这你阿没有关系的，这阿里叫别人，我啊，买不了，不就不拍你就打不着，配送嘛，电他吧，打你拍几下嘛。这一票他没票的，股票在哪里研究吧没？路人阿得些人家的，家嘛，伊的高明的，阿得些人都得抽，家嘛，伊没高明的家伙，家嘛，伊来啥都来呢，得抽阿得没些家伙，把你叫来，阿得些户干，谁不如？ 阿哈拉提拉萨提罗波，大伯妹，干片也喏阿龙提亚拉，干片看下都比亚不离嘞。姐妈伊高年嘞，高爷爷，可以多爷爷，大伯话比呢，十处云路，明年要比对，哎妈呢也得要出来，对你家啦干片大伯，这咱们是为对度娘，下一找到苏州表嘞，姐妈伊高木吃的阿罗，对，过姐妈伊啊。 ก็จะมาเยอะก็พอเป็นมุดีเดียวยงจีประตูมาลงมาเป็นไหนเสียวันเบื้องสักน้ำเราเลยนะครับเนี่ยจะมาเยอะเสียมุมมาเลวว่าไหมเมริกาเช็คกับอติชยาโตโยกาเล็กน้าวลิลิวมาชูอเมริกาที่ชยาทุกอย่างเนี่ยเสียวันเนี่ยเปล่าเนี่ยจะมาเยอะเนี่ยประเทศเดียวมุจินีไล่นาเร่สิเลยเอเยอสีอสัยเนี่ยเช้ากูเลยจะเห็นเทนั่นเช้าอ่า บาดายเนี่ยลูกปุ่มมาหน้าอยู่ไม่สวยปองเต็นท่าอันนี้อาจจะสาวเจ้าจูบ่าวเวชัยสาตลงจ้าอาลงเตศิจามาจ้าบาดีอะไรตัวเราทำไมโดนเลยตีบิดาพี่เด็กด้วยเราได้สู้ชงอาเปียวลูกดีดีเลยเดียวลูกเรียกเทนเลยเสียงวันตัวเปียเลยดีเสือบเนี่ยเป็นเนี่ยเป็นเนี่ยก็มันมันเต้าสู่เลี้ยงเต้าเช่นเต้าเด็กน่าจะเต้าเช่นเราได้อะไรก็ขาดเลยเพลย์เลยอู้ เสียงกูเลยไม่อยากรู้ดิกูจะมาอีสุดละเสียงกูสุดละกูเนี่ยดูเรื่องไหมงานมันนี่ตรงมันนี่เชิงดีละกูว่ากูกูเสียงเนี่ยมาตัวเก่งเลยเส้นตาท่าเสียจนเราเป็นว่าบาปพี่เด็กเป็นเนี่ยบาปพี่เด็กสาเนี่ยยีตัวเฉลี่ยปีสองเปียวเสียงกูว่ากูเนี่ยดูเรื่องเส้นตาละกูว่ากูจะกูเส้นตาแต่เจ้ามือดูดีเฉลี่ยดีเลยกูว่าดูสาธารณสุขไทยมาจีท่าบาร์เลยตาลีดีแต่เกลือสาวมวยจีบมวยในเวฟสาวเลยยังมือเปียวหนามือเปล่ากูว่าสาวก็ ซีโร่เนี่ยจีเดียยังอาญาจ่าเลยแต่ไม่ยาวหนาหน้าท้องมาเนี่ยเต็มซาบ่าวเนาะแต่เล่โอ้คนหน้าท้องชิดท้องเรากูมาบีแล้วสองปีไล่ด่าคนท้องอาญามุลูกาเนาะถ้าซีดีมาดูมาเด็กแกยาวมาบ่าวแต่ลีเดียดีด้วยจงลีเดียสาวเทมาอารมณ์ชีพีดาพี่บ่าวเนาะเราจะคู่บ่าวเนาะเราจะคู่นามาเซนิกาเลี้ยงขันยาเมดูตรงมือบ่าวแล้วที่เลี้ยงขันยาเมดูตรงมือสุดาเลยว่าโน่ถ้า ยารีนายตัวดารีพี่อันบีพี่อราบอ่ะอ่ะเด็กอยู่ไปเช่าอย่าเบื่ออยู่มาเบลูลูเรียเบลูเลี้ยงขันยามเลยสวาลีชีเดียวฮัลโหลเลี้ยงขันยามเลยดูตรงมือที่นี่เฟซบุ๊กพูดเนาะจานาเกียร์อะไรวะโลกมาลูรันซาตรงมือสิเดไอตรงมือก็รอเลี้ยงขันยามเลยลูรันซาเรียวพี่อราบอ่ะเด็กอ่ะเด็กตรงเสียด้วยงาลูบีกูรอชีเย็นเลี้ยงอะไรด้วยชีก็ปีอาเซ่พอ
ညနာချစ်စင်းနဲ့နေခဲ့ကြပေါ့အခုတော့ Facebook ကနေဖျားယောင်းရလွယ်တဲ့အချစ်ရေးပေါ့နေ့အသက်30ကနေ60တွင်းကတော့စီးပွားရေးနဲ့နေလို့လွယ်တယ်တဲ့စီးပွားဖြစ်မဲ့ဆိုကိုယ်ခွေကြအဆောင်တောင်းကြအတိုးမဲ့ကြချင်းငါကြသုံးအသက်60ကျော်သွားတဲ့ရွယ်ရည်ကြတော့အသက်ရှည်စင်းနဲ့နေလို့လွယ်ပါတယ်ဝိဇ္ဇာပြာရဲလို့သူသွေးတက်လဲတာတဲ့ခင်းဤရှင်ဤတွေကများမှများငွေကုန်ခံနေကြသူတွေများမှများဒီတရားရဲ့မူရင်းကအနည်းစကားဆရာတော်ကြီးပါတယ်ဖောက်အောင်ဆရာတော်ကြီးပြန်ဟောတာနာယူပြီးနည်းနည်းဖြည့်ရေးလိုက်တာပါအဲ့တော့ဥအောင်ဘယ်သွားသွားပါတော့အတန်လေးသွင်းထားတယ်စာလေးတွေတို့ထားတယ်စာရေးပါတို့လူတွေလည်း Facebook သုံးနည်းပြောမယ်နော်ဥအောင် Facebook က friend 5000ပြည့်တဲ့အပြင်ကို follower 2000နီးပါးရှိပါအဲ့ဒါဘာလဲပြောရင်ကိုကဒီ Facebook မှာအားတိုင်းပေါ့နော်ဆက်ဖီလေးဆွဲလိုက်ဒီနေ့မလှဘူးလားတကယ်ချင်းနေလဲအမှတ်တရရှားတော့စောင့်မြင်အကက်လာဒီ Facebook မြင်ကိုမကြည့်ချင်တော့အဲ့တော့ခဏခဏမတင်ပါနဲ့ဥအောင်ဆိုရင်ဟိုဒီနေ့ကရွှေတိတိကန်နေမြေရောက်တယ်ဘာစဉ်းစားလိုက်လဲဒီရွှေတိတိကန်နေမြေဆိုတာငါလည်းခုကရောက်ဘူးတယ် Facebook ကတကယ်ချင်းနေလဲမြင်စေချင်လိုက်တာသူများလို့ကိုမလို့ခါတဲ့ light တင်အာတကယ်လို့ဒါကျေတိကံဖြစ်ပါပြီဟိုဘက်ကတော့လောဖြစ်ပါတယ်ဒီဘက်ကတော့ထိုင်းဖြစ်ပါတယ်ဒီဘက်ကမြန်မာဖြစ်ပါတယ်ဟာအဲ့တော့အောက်ကလူတွေကကျွန်တော်တို့ရောက်ခုလိုက်တာဘယ်ဘဲရောက်ပေါ့တော့ကိုတိတယ်လူတိစေခြင်းတယ်ကိုရောက်တယ်လူရောက်စေခြင်းတာမျိုးနောက်တစ်ခုဘဟုသုတကိုတွေ့တယ်လေပြန်မျှဝေပါအဲ့ဒါဆိုကို Facebook မှာကြည့်ကြည့်နေလူကများတယ်ဆိုလိုတာကနေတိုင်းသူ့ရုပ်ကြီးကြည့်နေရတော့စိတ်ကမဝင်စားတော့ဘူးအဲ့တော့ပတ်ဝန်းကျင်တွေလည်းရိုက်ပါဒီနေ့လို့ဆိုလို့ချင်းလဲဥအောင်တို့ Facebook ကအောင်သမารိယလောက်ထားတယ်ငါဒါလေးတော့နားထောင်တယ်မင်းသိချင်လား share လိုက်အဲ့ဒီမှာနားထောင်ကြည့်လိုက်ပြီးရင်ဥအောင်တို့ပြောတာလေးပြန်မှတ်ပြန်ရေးပြန်တင်ဒါဆိုကို Facebook ကအသက်ဝင်တာပေါ့အမြဲတမ်းနေစင်နေမြကိုကလှပါပဲကြည့်နေရတော့လေမင်းသားမှမို့တာမကြည့်ချင်ဘူးပေါ့နော်ဒါလေးလည်းဥအောင် Facebook သုံးနည်းလေးပါနောက်တစ်ခုပါနံပါတ်7ငွေတုံးက၅ဒီမိုကရေစီပါအဒီမိုကရေစီဒီမိုကရေစီတော့ဥအောင်စဉ်းစားတယ်ဟိုနေ့ဒီမိုကရေစီအကြောင်းရင်းရင်းတလန်းနေအောင်ဒါလေးတော့ကိုတကယ်ဖြစ်ခဲ့တာပါဥအောင်ဟိုတလောကခေါင်းရိုက်သွားတယ်ခေါင်းရိုက်တော့ကလေးမလေးတော့ခေါင်းခန်းနဲ့ကယ်ရီမလေးကလိုင်းနဲ့စကားပြောတယ်တပည့်သေးဘယ်လောက်ရှိကုန်လို့ဆိုသူ22ပါတဲ့မလုပ်တာတော့လို့ညီအရင်ကကဲတယ်ခေါင်းမခန်းခဲ့တမီးကနွားချောင်းလာတယ်ဟာနွားချောင်းလာအလုပ်လာဟုတ်တယ်တဲ့အဲ့လိုဆိုနင်းဖေရပါလို့တမီးဖေလည်းနွားချောင်းလာပဲဟာဟုတ်လားကြီးလားအဲ့လိုဆိုနင်းကိုရောအကိုလည်းနွားချောင်းတယ်ဟာနင်တို့ကအကုန်လုံးနွားချောင်းသားအဖွဲ့ပါလားလို့အဲ့လိုဆိုငါဘာနွားချောင်းလိုက်တော့မယ်လို့ဟာဦးကဘလို့လို့နွားချောင်းလာငါနွားချောင်းတဲ့အကြောင်းပြောပြမယ်လို့အဲ့မှာဆိုပြောပြတော့မယုံဘူးတဲ့အဲ့လိုဆိုဦးကောင်ပြောပြမယ်လို့နွားချောင်းတဲ့အခါမှာလို့နင်တို့နွားမွေးတဲ့အခါမှာနွားလေးတွေတော်ထဲမှာမွေးနွားလေးတွေပွေပြီးတော့အိမ်ချီလာရတာမျိုးတွေ့ဘူးလားဆိုဟာဟုတ်တယ်တမီးတို့နွားချောင်းနေတယ်အဲ့ဒါဆိုတာငါနွားချောင်းမှုတယ်ညနှချင်းသုတ်စားဘူးလားမစားဘူးလေငါနှချင်းသုတ်ကိုယ်တိုင်စားဘူးတယ်လို့နွားနှချင်းသူ့အတူကောက်စားလို့လူပြီးတော့ရင်းနှွေးပြောပြီးဒါစားလို့ကောင်းတာဒါပါတော့နွားကိုနာမည်ပေးရတယ်လို့ငါတို့ဆိုရင်တော့ဂျိုကွင်းမတို့နက်မတို့ဆိုတော့အဲ့ဒါတော့ဥအောင်တို့နဲ့တမီးတို့နဲ့ကွာသွားပြီတဲ့တမီးတို့ကအဲ့လိုမပေးဘူးတဲ့အဲ့လိုဆိုရင်နင်တို့နွားကောင်းဆောင်ကိုဘယ်လိုနာမည်ပေးတုံးလို့ဆိုတော့ရုပ်ရှင်မင်းသမီးနာမည်ပေးတာလေတဲ့အဲ့လိုဆိုဘယ်သူတုံးဆိုဖွေးဖွေးတယ်ကြည့်ကြရခင်ဗျားတို့အိမ်မှာလဲအတငယ်ချင်းကထွက်လာဟေးရန်အောင်ထွက်ခံစားဆိုဘာကြီးထွက်လာပွေးကြီးထွက်လာတာနော်နာမည်ကြီးတော့လဲတိတ်အထင်မကြီးနဲ့အဲ့ဒါမျိုးဖြစ်ခံရတယ်နော်ဟာပါဒါဟိုဖယ်သွားပေါ့နော်ဥအောင်တို့ကခောက်ခန်းတဲ့ကလေးတွေနဲ့တွေ့ရင်တော့မှသူနဲ့သဟသာတာဖြစ်အောင်သူ့စီအကူဘာရမလဲခုနဥအောင်ပြောတာဘာစာအုပ်ဖတ်လို့ပြောလဲလူစာအုပ်ဖတ်ဒီလူတယောက်နဲ့စကားပြောရင်ကိုတခုခုရအောင်လုပ်ပဲကိုဘဝတည်းအသုံးတည့်ပါလေအဲ့ဒါကြောင့်မလို့အခုဒီမှာဥအောင်ပြောချင်တာကငငယ်တော့ငါးဖန်းတဲ့အကြောင်းလေးရေးထားတာပါဒီမိုကရေစီဆိုတာငငယ်ကလေးကရှိပြီးသားဥအောင်လုံးနေဘွားဖတ်ကြည့်လိုက်ပါမနေတော့ကဥပုံနေရွာရောက်အမျိုးတွေနဲ့တွေ့ရှေးအောင်နောက်ပြစ်တွေပြောဗောလီဘောနှစ်ပွဲကစားပြောပါပြီအေးအောင်ကြီးဗျာဘာတွေမင်းငငယ်တော့ငါနဲ့အတူတူနွေရာသီချောင်းလုံးငါးဖန်းတာမှတ်မိလားမှတ်မိပါကဲပြန်ပြောစမ်းကွာအဲ့တုန်းကကျွန်တော်အသက်ငယ်ဆုံးလေအေးဟုတ်တယ်ပြောသားကျုံမှတ်မိတာကတော့မနေ့စနေရီထမင်းစာရွာကထွက်အရက်ထဲငါးဖန်းလိုက်မဲ့လူတွေလိုက်ခေါ်လူစုပေးရတယ်အေးဟုတ်တယ်ဆက်ပြောစမ်းချောင်းရိုးတဲ့ငါးဖန်းရင်ရေစာတော့ချောင်းရီတောက်ရတယ်ထမင်းစာလို့ရတဲ့ငါးတွေမိဖုံစားအဲ့ဒီမှာဘာတွေရဆူတယ်အဲကောင်နေပဇွန်လုံးတွေကိုပဲမိဖုံစားကြတယ်ငါးကတော့ဝေပုံကြခွဲရမှာမင်းတို့အိမ်ကြမှငါအညီမြခွဲပေးမယ်။နောက်တကူကောင်းဆံပြီးမလုပ်ရဘူးဆိုပြီးစူရာမှတ်မိပါဗျာ။အေးဆက်ပြောညနေစောင်းငါးဖန်းပြန်မှာဘ
Barbiro insi, siapa ayah ada ngari itu, alam pungsa lagi ni. Ngapan le luwi, ngau suro, ngaru itu, ngapu ni ni apa mari? Demokrasi asa, toma suro, lecing we mesi we, lene mambi pungno ngapa ngian, ngaji ngagong pare pungu, luai mesa pi ni jara, mami dire. Barwi ye, me mami dah. Nau sungro, awang. Mengapa engkau sungguh? Mengapa sungguh ada engkau wujud kau mekuat? Ya, ho, engkau sungguh ya yang lo, barui ye, engkau jadi barai pom ye nyume. Bima jangan tu bi bima, elu tu ni lo, demokrasi sahabi. Hey, awang, menghubung lekuat, engkau ni sungguh be, le macam ni lo, engkau nampak di meja la, ho, barui ya mi barai. Dah betul ngabong le, cenopong solo, hahaha, alam wayi jawab le, nak le macam ni aro, paman mesti, kau tuh ngaji si bongce bi orang itu, kau nak dia, dah betul bong le, baru itu, hahaha, jawab dia yo, nak so lusuh orang le bi, si lagi do, doa jiro, kau ngabong le, baru ngari ya, dia ni ngaji jawab dia. Miaruhega ngaji ngau ni ya tua jawala. Hobe, awam ye mentu deh lomba tua ku. Lomba ji ilau yarade. Dah mentu eh baru eh biji ni tetesa demokrasi. Jupiau mune lomba ruye sanjim bebe mata ku. Satu lomjau jupiau jawasi. Aro baru le uang mabe uang le uang mabe. Nengai yang apa yang orang hal itu, yang bidri ya biro, jauh jenah apa no, loga jima, mah yupi awal ni luar biro mah, mah jiwa apa, kalau hubert lele kama, kalau mah uzon bung ni bunga, go bung si meh tebiro, biro ni luar, nau sono, mati dili di jara usulur apa, kalau luar ni biro jima, no, kuwa, amianan yuda lu, amian dua lu ni dia luar, demokrasi ya apa, kuwa mah yuda lu biro biro mah, demokrasi ya mah muka, no, nengai ini biro mah muka, uang apa nane. Nuajang nak dari jalur jauh jenis cipar ni, tadi leh tim jiwa ni, ramu kau yang leh yang mulu, ngale pan mulu, cawle mardin leh kau mulu, dekai aku sini leka sini tu ni mana, lukai bar ni, kau yang yang ni karung mana, dekai bar, uang lu masih leh jah, mui buaya kemal, kau yang yang lu sahaja masih leh bilang kaya bar ni, ni cima uang ah, ni mami siapa, ani masih ni, tapi masih ni, ni yau leh sih leh bilang ni, jisir leh tengin dalam ni, naga mian, lomlai jari, tapji leh, lomlai jari, tapji leh, leh sama, leh sama tu, tim bilai mami mesti. Air leh sama le, nausum jangan biru, jadi si jangan lapir. Tapi weh, air ni jama uang ha, air gua jangan bodoh tu. Air ni main ni selalu wira ni sama jauh deh tu. Niha kardin lari kama, kasih uang lu muda jalan deh. Kadang mah biru, hey awam ini tajin lu lah bahagia dah lu. Tajin ha, ye mesti ubi alu, siapa gua milang lu jauh lahir ni tu. Kasih apa? Hey awam tanya ni mesti ubi kongga, mesti lu, mesti bulu lah biru. Uang ha, kah mubo, kau mereka hujan ini kaya ingat, lu lu jauh tu amat mesti. Kalau kadang mah cuaca lu muda lagi, mahu tu lah puno. Boleh ya, milang ni apa tu mah mukua mubo. Jauh jinah dari pihak jauh ino seni dari mereka. Ado dua sega tadi ha. Ya kuku lula lah bisu. Bama memiino. Ado dulu ni lepas jinah. Siwa chana jinah sura. Mega mata do meyang. No, mega mata meyang. Uang ni mosis ni tu miza bi de. Kau yang nak siapa kau? Dua mosis ni mah. Mainnya selalu wira. Lebar lama ni de. Nyari ni tu miza lale de. Nyari ni piade. Bemaru kalau lupa ni cengul le meyang. Sangka le mesti kau le mesti. Belau jangan kau le. Muka de kalau mah kau yang lekas jui dah de. Kata mah hei awak ni, kau yang ada lor, siapa saya masih ni, ha? Kau mesti balik rumah, kau usia lu sah sah mana lu tu lor? Dah tu lor, ibu aku ada biok, kau beri lor dia lama. Nau ni ada tu lor dia lama, dia lama lu sih, lu ni muncul lu sih, jono kau yang sah jenis ni, ni lu dah mah tu lor, ha? Tiada time tu ada, aku pun lu le. Yang awak ni ada Malaysia mah kau ada kau yang sah jah le, jono kau yang lagi jah biok lor, jono yo lebah la leh sih, muka kau sih la le, siapa kau ni lebah la, mana saya wuih le. Wajin lah, cedut di jida jida dia, biasa ni. Belum lulus saya ke sini lekas sini. Wajin lah, saya soan lah. Adi saya soan, bahamu tu pi awal lulus jadi. Adi lulus ni, jadi jida tak apa orang kata. Kemarin lulus pengsan pi cing lulus ya bu. Kamu si tua berong, biar benci awak kena tu ada. Adi tu ni le, dua le jauh le. Jangan ni apa dia, mahu ya sini le. Mahu mereka lulus di jadi jauh la. Kalau kamu si le, kau jangan di lo, ha ha tu lo. Kena ni sen lama tu. Kuah le, ya muncul juga ni. Kena ni sen lama ni, mungkin kuah ini dah dua le pihak ini juga. Lain ada ini tu sen malah, ha? Kena ni boleh faham macam ni betul pihak ni. Mana sokan ni sen kuah yang pihak ni? Kuah ye, cerita lelaki abilai bang.
ဒါတကယ်အဖြစ်ဖြစ်တယ်နော်လူဟာတကယ်လူချင်းလို့ဖြစ်ချင်လာပြီဆိုရင်ဆရာကြီးရှင်ရောင်းရဲ့ဒီစာအုပ်ထဲမှာလောကကြီးမှာမဖြစ်တာဘာမှမရှိဘူးပြောမယ်နော်ဒီဘဝမှာမဖြစ်ရင်တော့မှနောက်ဘဝမှာဖြစ်တယ်နော်ဒီဘဝမှာမဖြစ်ခင်ရင်နောက်ဘဝအတွက်အရင်ဒီဒါပေမဲ့လောကကြီးမှာမဖြစ်နိုင်တာဇွတ်လို့ရင်တော့ဥပါဝေးဖြစ်တတ်တယ်ဥပါဝေးဆိုတာဘာလဲပြောရင်ပေါ့နော်လေရင်တစ်စီးကတ
Ubah way pihup lo, lainaru, nyararu, ini banting lagi lo, ma ini macam apa sahaja panglu ini, nasu macam apa ni, ini ma banyak ini doa, ada bah way pihup doa, ubah way, ini ubah way gula senda. Kebab tanjo tadi bising, bama bi ni lumba jauh, nengah jauh doa, tiba ni lumba jauh, lumba jauh dengan ni kerja, ngah Amerika doa bija di dalam sudah hujan yang lulu jauh, bah masuk di bawah ma macam ini. Abu awam apa sih barai, lagar oh apa sih bar, no, kali le, kalian tenluga, ero, orang gua awam, kerja na, at least ni ya biri, ti liba, nama saya liba, kuliri, jam apa sih jawa, kuliri jam apa sih jawa, kami dia, mana dai, payah udah ye, lomi jah dai, kuliri u sajui di barai, tu jaraga, kuliri sa saja bunga, cahat ruari lu. Gawat gawat lu sabi yang macam cawu ni apa? Satu ini dara lu rezaro elu mau, lu mantu ye yang tu rezaro lah. Satu ini dara yang macam dara kuliri ya lu de tani dara tu ni apa? Biro sa sabu cibi tu lu besar deh cebi me le zon kian dara bagunya bagunya mana bahu lu tu ni dia yo. Reason itu, nanti besar cederia, sahaja ni amaiyo, yang dua tu adalah piyo, datuk kudego be, newsu mendongcha nengau, tabawa jiga, panipita dalat wemi bade, luwejar oleh, cilem mabadu wega, kabajori pih nirawi, niaji belu wemi ye, mimi ye pihzongde, cile yang amian ebuahu, cina cedan nengya bade, kuleri lu. Ijazwa, siapa ini yang bazi? Dengan rumah le, kuliru, siapa yang bazi lu? Sanabiu ye, sahaja lomjau, logi siwa, cuma yang bazi. Kalau di ni mah budu dah tu je na, dulu ya, tu ye yang tu cede, madu ye mana lu macam tu? Uu mah apa ya? Tada tada mah bono. Dua jaga tiga jam silusi, dua jaga tiga jam menalu sedih. Bumbujo ka bujo ke dora dua senggum mesin tahu. Ada apa jilur? Madulu, uang lo ini mah, orang mari sih dan sih mah, jodoh itu dan sih deh. Tadi jodoh yang aje aje dua sih ni deh. Uang lo aje jodoh yang menalu macam tu. Kau ni mah mesin ada, mah dulu. Jodoh yang ada orang mari sih dan belau yang yang tu menalu macam tu. Nau dona lau ni loja, tu mewah kan nasi ni alau ka jodoh yang boleh. Ubat saya le yang kong, ubat saya le yang kong. Jauh dari negu jauh sana siapa long tak jalan ya? Jauh aja lah. Orang tu yang jangan tuh cerita dia. Tak jauh mulu. Lepas ni macam mana? Kuiri kuiri jangan kait dia kah? Jangan tuh kait. Kuiri ya kui mana kait? Kuiri ya sombi lah. Kui mana nanyu lah? Kuiri ya bahama lu gii gii ni kui mana kait tuh kah? Atau biasa ni lah. Tu yang jangan tuh cerita dia terbawa sih deh. Longan tu yang jangan tuh cerita dia. Atau mula macam orang lu orang ah. Kuliri sahaja sahaja ni ini sahaja kita apa, bahamazu sahaja orang ini mesuji jilu yari, ada lipo mampu dibi loga jine, cawat yari itu sendiri dia kita apa, nanti kita mesuji, kami sendiri le, lecik, dah lile kene jili dulu ni dah, lunge le, lingga saya kama jibi kita apa, dah lipa jila bau. Eh, mana ka ngaji jamu dera ini bermaruha, soalnya biule, ni mana ngaji orang hari. Apa cara ni udah bersuah balon? Tempo tenha yang bersuah ubiora dana. Oh udah, tapi lu meh dua lupa. Ini nuga meh lu biobi meh, ngah meh lu miao. Ngah mega tempe cara ni aje dulu. Aku di mami ni deh. Mega biore, caw. Eh, ni aye udah, kue cara. Ma biwe ni bersuah ni. Ni wuku ni awo aye. Ini nara deh. Ngah aku di mami. Mereka aku di narau ni rumah, matanya. Eh, kuro, menurut mereka menyebabkan tiada menjiwa. Walaupun ada solai do, malu apa susu muda ni, tiada ya. Tiap sabiaku, ni cina luar ku, tau
Thu phu ni lan ấy nhìn nào bi ni bu sa bi ở quốc ba li mi chơi thua đó ya sẽ phụ cố nga sẽ yên chấu đó mui cùng chen cùng bố nhà này già bị đá ok vào đấy ê nóc đất cả đi luôn mà lúc đó vào ê nga cả mà lúc à bé nhà lâu mới suy nó nhiều đàn em mà nó già là thì ra già ok yêu yên nó ok nga cả rồi là cái này mà công đến là công nào này sĩ ca mê ra đi đồ mông này mà tha già nên nó ấy là đẹp gì gì ru mi ru nhà mà bây giờ là nhà đấy thì tha già cái tha già rồi cô lục cổ sơn lục già sa đà lông chào cả tê mua gì tha này nhà bà gì ở lâu ngày xin đi lại chỉ đây uống nước suy ra này mà thôi ấy là đẹp đúng không rồi cô lục cho nó mi cái lục cả phun tha đấy tiền đó anh ấy cái lục cả bảy mươi tháng cái rồi đủ mức gì vậy này anh nói đấy mi thôn thà lục xin gì ba mà là uống nước này hút cái này khăn này đại bộ anh đi phi à bây giờ bữa đó dùng để hút là đấy qua thì anh đi nấu đến đi bây giờ uống xong uống được tiền thà đấy tôi nói mà áo của con chú phi phi xỏ rồi giờ anh nhớ đấy tôi nói là khác xỏ bây giờ mua lá đan để xỏ là đi thì anh nhà nông đi đấy mi chú ấy đâu có thà lấy được béo béo là rồi đồ lụi này béo gì nào lụng cái đi mình nói nghe lấy cái này đi lụa chín lụa thà mà qua chén là đấy thì phi mấy suy mà con này nào mà con má chỉ qua đồ đấy mà phi ba nào được xếp vào bao chỉ riêng mà cú nhìn này, đa lý ở đâu uống em bị đa số mà chiến đấu nào mà lỗ cái gì mà lùi ra, chỉ riêng đã ăn cú nhìn này, bị vào đi à, hey hey, ngã lâu bên mày ngã lâu bên, niệm lâu này niệm lâu này, cái lề này rồi yên, thu mà bê vu uống được mì đi, có chỉ lề ra, cái khám mà thu mà bê vu, ha ngã ta, ta đi còn là qua, giờ này bây giờ cái lề vào đâu mà bù rồi, số đó ngựa mà tôi chọn đó nó chỉ, bố phụ ngã ta, được chưa, mà đi đa lý từ nào lại ra được bia bia này ngựa, ai chờ được cái lề vào đi, lùi chỉ còn lâu bên mà chỉ này, hello.đâu vậy mà đó là má đó là u bì đó cũng nè u bù má đó cũng nè biểu hiện sống tập gì vậy cái đấy thì ở ngoài làm đồ ăn nè phụ công bảo bảo đi được không đối lu em mà dùng là bị tu mì u bia đó ai ta tu u ông đó cũng để chơi ra lại thế như vậy đi về chơi cho na ba má đâu mà bên này lu má ra bài đi đâu nè bảo bảo đi à thông ngàn đại u đâu nó chỉ là bị em phơi bài đấy em phơi bị chơi ra nó lấy bia bỏ cú bộôi nè, trút thuận nè đâu, cái gì mà nhỉ mà đấy, nè ra sau gì nè đâu, đi đâu trút thuận nè đấy, bố đông luôn đi, mà thuận này đâu, bèn quen tua lại, nấu bèn tua lại đông nè ra, mà chỉ nhớ được cái gì cả, trút thuận nè đấy, bảo chính nhân liều, cái chính này bảo sẽ bị lại bảo rồi, ai đi thuận là đấy, bố đông luôn đập chân lên, lấy bèn đi à, tham mà bèn đâu về, như gì bố mà về, tua tua nè bảo rồi, đi đâu bà cháu phe à lấy số rồi.Lấy đi à lấy à trút thôi mà áp gì bị tiền này mới đầy gì được nhiều à trong ngàn gì giàu bị tháp tiền này mà bá khu đồ tất cả lâu mà tiền này nó bá má yên này cũng nhiều đi lô bà về cái lề đi trú bà gì cố gắng cố ra chi học áp gì bá tu à tu tiền đã này học trút thôi bà gì chỉ gì mà cũng nhớ được sửa đào sửa đồ bá cố về cái đó ta tu mi gì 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 mà trót ra cố sẽ cho lấy gìbề đó mà chúng mà bị bảo à ta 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 đi câu này hết rồi số rồi cái này à mong rồi về tua tu tha bà đấy đầu tiên đâu khăn này khé khé đi tui quen bị lại bà để cái chi gì mà cũng như vậy sao ta lông chéo lùm lại về như này nhà bà đi à bố đâu lâu mà lùm về mì bà đi đi ở đây cái lông mà bị bà này u ông ta mì đi cá mòng tiền bì đi trong đó phải mòng này vô cá đó mòng đó àbị tụi mình lù lù mong xem mấy cái này ngã được khá về tiền bì mà bà biết lù đấy, ở đây cả mong đồ lù lù đó quên mất đại khái này lù đại gì lù sao quên lù mày áo mang quay gì ta tin quay, ta cá bảo đấy ngã đó, mà tụi mình chạy tới lù mong, cú uống gì mà xí đấy quên anh đi, à con cá mong đấy đấy, bây giờ ngã gì này cá mong đấy bây giờ lù đó mất đại này số, cái lề này lù lù ta đi xí đó, hello, chàng cô mà số cá thà mà xả ra, em mới đang khét đấy, nay xét đấy, cú con lù cá mong đấy đó, ai cá thà mà lù thua mấy số đấy, thua cũng thua đó, hiểu chưa nào, ba mươi số ta không tin bì.ta ai mà cúi nhìn đấy, cúi nhìn bà mà mà trả đó,
ကူအောင်တော့အဲ့လိုနီးနေသွားပါလေဒါတို့လူတွေလည်းပြောနေတာနေရတာကလုံမပြီးပါနဲ့ခုနဆရာကြီးဦးအောင်သိန်းပြောတယ်ပါလေဆရာကောင်းဆိုတာပါလေကိုတပည့်ကိုမင်းနဲ့တောင်းအောင်တင်သာသမီတွေလည်းကိုတည်းတောင်းအောင်လုပ်ခိုင်းပါဦးအောင်ကသာသမီတွေကိုပြောတယ်ဦးအောင်လွန်ခဲ့တဲ့10နှစ်လောက်ကလေးကခေါက်ရိုက်တယ်အပြင်းသွားတယ်သမီတွေကိုပြောထားကြတယ်ရောပတ်စံလူရင်ဒီလူစီဆက်ဈေးသိချင်ဒီလူစီဆက်ပတ်စံကတော့350ပဲရှိတယ်တခါတလေဦးအောင်အဲ့လိုလုပ်ထားတယ်အဲ့တော့သူကလာတယ်ကိုကတင်ပေးတရားမလို့တော့ဘူးလေဈေးသိချင်တော့ဝယ်မဲ့လူလဲလာရောအာဦးလေးအဖေကဥအောင်တမိပါရှင်ကိုဈေးလေးသိချင်လို့ဘယ်ဈေးပွင့်ရမှာလို့နင်တို့ကလာပြီးစောစောစီးစီးဟုတ်ကဲ့ပါအဖေကမိခိုင်းလို့ပါအဲ့မှာသူတက်သွားတယ်ပတ်စံလူတယ်မဟုတ်လားဘသူစီဆက်ဦးလေးတမိတို့ခဏနေမှာရှူလာပို့မယ်နော်ငွေလေးပို့ပေးပါဦးအဲ့မှာနေသူလုံးတက်သွားတာပဲပြောချင်တာကသာသမီတွေကိုလက်တွဲခေါ်မှားပေးစီနော်မှားမှလည်းအတက်ပညာတက်တယ်ဒါမှမဟုတ်သာသမီတွေကိုချစ်တယ်ဆိုရင်မကူညီနဲ့သူတို့ကိုလုတ်ခိုင်းပါဒါဥအောင်ရဲ့ဘဝတွေကအတွေ့အကြုံဖြစ်ပါတယ်နော်ဒါလေးဟာလေချစ်ရင်မကူညီနဲ့ဆိုတာမိဘတွေနေတဲ့သားသမီးတွေကိုချစ်တယ်အကိုကြီးအမကြီးတွေလည်းချစ်တယ်ဆိုနေရတာကလုံးမပေးပါဘူးနော်ဒါလေးလေသတိပေးခြင်းပါလေနံပါတ်7ကိုနောက်တစ်ခုကဇော9ကြိမ်နဲ့ဥစ္စာ4မျိုးနဲ့ကံပန်တိုက်ပါဥအောင်နဲ့ပြောရမယ့်ချင်းက10မိနစ်လောက်ပဲကျန်မှာတော့တယ်အတိအကျ9နာရီဝယ်10နာရီဝယ်သိမ့်ပြီမှာဖြစ်ပါတယ်အဲ့တော့ဇော9ကြိမ်နဲ့ကံပန်တိုက်ဆိုတာလေးဟာတို့ဗမာလူမျိုးတွေဟာလူတွေဟာတိတာတိနေကြပြီမဲ့လူဇော9ကြိမ်အကြောင်းကိုမသိပါဘူးလူတွေဟာကံအကြောင်းကိုမသိတဲ့အခါအဲ့ဒီကံကဘယ်လိုအကျိုးပေးမှာလဲအဲ့ဒီကံရဲ့ထူးခြားချက်တွေကိုမသိဘူးဒါကြောင့်မို့လို့မဟုတ်ဆရာတော်ဘုရားကြီးဟောထားတဲ့ဇော9ကြိမ်အကြောင်းလေးကိုဥအောင်သိတာရဲ့မြတ်စွာဘုရားဟောထားတဲ့တရားတော်တွေကကံနဲ့ပတ်သက်တာလေးတွေကိုပြောပြခြင်းပါတယ်ဒါကြောင့်မို့လို့ဒီကံအကြောင်းလေးကို power point လေးနဲ့ရှင်းထားတာဖြစ်ပါတယ်အဲ့တော့ဒီမှာပြထားတဲ့ဒီဇာတ်လေးကိုဥအောင်ဘာလို့ပြောတာလဲပြောရင်လူတယောက်ကတစ်ခုခုကိုလှုပ်တယ်အကုသိုလ်ပဲလှုပ်လို့ကုသိုလ်ပဲလှုပ်လို့ကြံများလို့ဆိုရင်တော့ကြံကြောင်းတစ်ချောင်းမှာ9စစ်ပါပါပထမဆုံးအစ်စ်ရဲ့အရာသာပထမဇောလို့ခေါ်ပါတယ်နောက်ဆုံး9ခုတော့တတ္တမဇောလို့ခေါ်ပါတယ်အလေကောင်5ခုကိုတော့အလေဇော5ချက်လို့ခေါ်ပါတယ်အဲ့တော့အလို့လို့လိုက်လို့ကံတစ်ခုပြုတ်လုပ်ပြီဆိုလို့ရှိရင်3ပုံပုံပါတယ်ပထမဆုံးပုံတစ်စစ်ဒီကြံရဲ့အရာသာဒီဘဝမှာခံစားရမှာဖြစ်ပါတယ်အဲ့ဒါဟာဘယ်တော့ခံစားရမလဲဆိုရင်9ရဲ9လ9နှစ်တကယ်လို့များအဲ့9ရဲ9လမှာမခံစားရရင်အနှစ်30မှာ तू ခံစားတတ်ပါအဲ့ဒါဘာကိုဥပမာပြောမလဲဆိုရင်တခါတုန်းကမြတ်စွာဘုရားလက်ထက်ကပိဋကတ်သုံးပုံသောယဟန္တာဘာက तू ကယဟန္တာတွေသူတပည့်တွေဖြစ်ဖြစ်တော့တာ तू ကမကျင့်ဘူးဒီနေ့ကျတော့ပြောတယ်မင်းတို့ယဟန္တာဖြစ်ဖို့အတွက်ကွာတဲ့ तू တညာအိတ်လောက်ကျင့်ရပါတယ်ဆို तू ကတော့ကျင့်အဖိတ်နေရထွက်သွားတယ်ဥပုံနေကြငါပြန်လာမယ်တဲ့ယဟန္တာဖြစ်အဲ့လိုနဲ့ကျင့်လိုက်တာအနှစ်30တာကြာတယ် तू ကယဟန္တာမဖြစ်လာအဲ့ဒီကျမှ तू ကထိုင်ပြီးတော့ငိုတယ်ငါတော့တရားမရတော့ဘူးဒီဘဝဆိုစိတ်ညစ်တော့ငိုတဲ့အချိန်မှာဘေးကနတ်တိသမီးကငေါတို့ထိုင်ပြီးငိုပါတယ်ဟဲ့နတ်သမီးနေဘာလို့ငိုတာလို့ဆိုတော့တပြည့်တော်တရားများရမလို့ငိုတာပါအရှင်ဘုရားတဲ့အဲ့ကြမှာ तू သတိရတော့တရားရဖို့အတွက်ငါငိုနေလို့မဖြစ်ဘူးဆို तू ပြန်ဆင်ခြင်းတော့ရဟန္တာဖြစ်ပါဒါဟာဗာလဲပြောရင်ပထမဇောဟာ9ရက်9လ9နှစ်တည်းမှာအကျိုးမပေးခဲ့ရင်အနှစ်30တွေ့ရင်လည်းအကျိုးပေးတတ်ပါလေဒါဟာဒီဘဝအတွက်ပထမဇောအကျိုးပေးမှာဖြစ်ပါတယ်ကောင်းမှုလုပ်ရင်လည်းဒါပါပဲမကောင်းမှုလုပ်ရင်ဒါပါအဲ့တော့တတ္တမဇောဆိုတာဒုတိယဘဝမှာတည်တည်ပြီးချင်းဒုတိယဘဝအကျိုးပေးမှာအဲ့တော့လုံးသမျှကံဒီအကုန်လုံးမှာနံပါတ်1နဲ့နံပါတ်7ဒီနံပါတ်1ဒီဒီဘဝမှာအကျိုးပေးမယ်နံပါတ်7ဒီတတ္တမဇောမှာအကျိုးပေးပါမယ်အလေဇော5ချက်ဆိုတာကတော့ဒီဘဝကနေပြီးတော့တတ္တယဘဝနဲ့နိဗ္ဗာန်ရောက်တဲ့တိုင်အောင်အကျိုးပေးမှာဖြစ်ပါတယ်အဲ့တော့ဒီဘဝမှာရှိရင်လည်းအရင်ဘဝပေါင်းများစွာကအဆက်ဆက်ကအလေဇော5ချက်ဒီလာပြီးတော့ပေါင်းတတ်ပါတယ်ဒါကြောင့်မို့လို့ဥအောင်ကဒီကံလေးကိုရှင်းပြတာကပထမဇောဆိုတာပထမဥမာပေါ့လူတစ်ယောက်ကထီထိုးလိုက်တယ်အဲ့ဒါဆိုဒီဘဝမှာလုပ်တဲ့အတွက်ဘာဇောပါလဲပထမဇောပါအလေဇော၅ချက်နဲ့လာပေါင်းလိုက်တဲ့အခါကျသိန်း1000သူပေါက်တာအလေဇော၅ချက်ကလာကူသွားတာဖြစ်ပါတယ်အဲ့တော့ပထမဇောလို့ခေါ်တဲ့ကောင်းမှုကုသိုလ်အများတန်းလုပ်ပါအတိတ်ဘဝတုန်းကနောက်ဘဝတွေကကောင်းခဲ့တဲ့ကုသိုလ်တွေနဲ့လာပေါင်းရင်ချမ်းသာပါလိမ့်မယ်တကယ်လို့များမိဂံဖခင်နေတင့်ပြီးတော့စော်ကားတဲ့အကုသိုလ်ပထမဇောတွေများရင်လေအတိတ်ဘဝကအကုသိုလ်အလေဇော၅ချက်နဲ့လာပေါင်းရင်တော့လမ်းပေါ်မှာဆိုင်ကယ်မောက်သီတာတို့ဒုက္ခရောက်တာတွေဖြစ်တတ်တဲ့အတွက်လူငယ်တွေကိုပြောချင်တာကမဟုတ်ဆရာတော်ဘုရားကြီးကဟောတာပါလေအကုသိုလ်ကဘာနဲ့တူလဲဆိုတန်လိုက်တတ်တဲ့တူပဲတဲ့ဘိုက်ထဲမှာအာဟုသူပထမဇောတွေကိန်းတာများရင်အပြင်ဘက်ကအာဟုသူတန်တွေလာပြီးတော့ကတ်တက်တယ်ဒါလေးလေပထမဇောရဲ့အလေဇော၅ချက်ရဲ့တတ္တမဇောဆိုတာလေးကိုသိစေခြင်းနဲ့တွေ့ဒါလေးဟာလေကျွန်တော်တို့ဗုဒ္ဓဘာသာရှင်တွေတခါလို့ရင်ကံက9ပိုင်းပိုင်းတာဖြစ်တဲ့တွေ့ပထမဇောဒီဘယ်တော့မှယူပေးမလဲ9ရဲ9လ9နှစ်ပါဒါဘာကြောင့်ကျွန်တော်ပြောတာလဲပြောရင်အခုနောက်ပိုင်းလာမယ်အခန်းကဏ္ဍလေးမှာဒါလေးအရေးကြီးလို့ပြောခြင်းဖြစ်ပါတယ်ဒါလေးကိုနားမလည်ရင်တော့နားလေတဲ့ဆရာသမားတွေဆက်မေးသိခြင်းပါလေနံပါတ်18ဒီစဖတ်ပါဩစာလေးမျိုးနဲ့ကံပန်တိုက်ဒီနေ့အောင်သမားကြီးရဲ့မြည်လေချင်းချင်းငွေနေမဟုတ်လားမှန်ပါဗျာအေးကောင်းပြီဒီနေ့ကုသိုလ်တွေပန်နေထဲတဲ့နေ့ပေါ့
Chen Chen ya, tu lubuwa sa yau kerja, tu kan ni tu tungsa la lai dah. Oh ku, sedan ni biar bi. Kau kan ni tungsa, tiap zoom ni mida zoom malu lapje. Dah tu kan ni tu tung ni dah bo. Emak ya, panen mah gue tengen ya teh dah. Kena cok tung ni bi. Yang mah tuin ye, kong dua tu lu, mah pi yau. Kudu ni cacat lodo, mah kong no bo. Kau mu banaji, kau kan ni ye, cacat ceni ro, mah kau mula. Eh, kau banaji mah, usa biasi lemu si de. De, tu si yau lai, kau si yau lai biasi. Kau ini lo sui lo bo, yau mi lo tu si, yang yau yang wei lo kau si, kau si biasi de bo. Ne, kau si mah mian ni de biasi. Wali yaro mabah ubo, ubo ma ini tadi. Do, mesti ke ma kono amye lain ni depan si. Kau tenhare pinjari, ni pinjari bo. De, tiye kono lain depan si ga. Barang solo, kudo aku tu ribo. E dilo, depan si lebih ma, lebih nama ma pare kudo depan si usari uro. Kamban aje ma nyamya teja. Ke taru ko toja so. สาธุลงเจ้ากู้ดูมีอาบาสีอ่าวันนี้เจ้าสาวกู้เกิดอะไรที่วันตาวันนั้นจะก้าวเสียรอไม่จ้าอะไรที่บ้านเลยแต่ยานาดีที่เสียเบียบีบีวันยานาดีที่ยังสู้เลยยังบีเบียบีบ้านเนาะนี่คงจะรอมาที่บ้านเลยน้องสงสัยสิ่งนี้ดูมองมาหูไม่เจ้าเลยการมองมาหูเจ้าสุราลีไปจีเดียวดูมองมาไม่เจ้าเลย การมองหน้าช่างกูยาเลยการมองหน้าช่างกูไม่เอามีบ้านเนี่ยเจ้าสุชินีเตี้ยมาสกัดทายการมองไม่การรู้เรื่องยันลาระเดียบีบ้าอยู่ในโลกจุ้ยพี่ยังการกังวลยันลาระบาร์เลยการชิบีบ่เสียเลยขนาดว่าบีบ้าเสียบ่สกัดไม่เจอการมองว่าจุ้ยบีบ้าเสียรู้สิเปลี่ยนดาวมามาตุรกุลเนี่ยบีสุมาการรู้เรื่องเพื่อบี การงานนี่สั่งลงมาการมองหน้ามาดูมองเห็นจะขนาดจะบอกว่าการมองเห็นทาวระตั้งแต่ยาเสสสัตว์ลงจากการมองลุจจาวะสิน่าอีเล่คุยพิเศษด้วยว่าเย่นอกจากการนับพิเศษที่สกัดเลยนอกเวียมีบ้ากระโหลกันเลยเดียวไปรอนี่กงชอบบ้างแล้วจะรู้จะมาดูมือดีตัวรวมยามยาดูมองมาไปเจ้าเด็ก การมองมาไม่เจ้าตัวสุรุราหรอการมองมีสุราเนี่ยเดียวกันเนี่ยฉันรู้ชิมอกลางกรุงมีอาชีพอ่ะแต่กูอยากมาอีเดียเดียวตัวเนี่ยการมองมีสุราเนี่ยเป็นมาว่าช่างรู้ไม่ยาวว่าจะไปเสียอะไรวะเนี่ยสวาพยาเลยวูบไปโดนเสนาบ้าขันยาอะไรวะแต่ไม่เนี่ยสวาพยามากูร้านนับไปสิบไม่น่ารอบ้าตัวมาอ่ะรอกันยี่มาดูเรื่องดูเงี้ยเรื่องอุกงูเจ้าจีมาเลยเพราะว่ามาอากูโดนลูกชิ้นเงี้ยมาตัวขันยาอะไรยินเสียอะไรวะ ดูบัวเปลี่ยนอะไรขามาจูเรออะไรกันเนี่ยส่วนเนี่ยเปลี่ยนบิขันอะไรอะดูบีอะไรเนี่ยสวาบยาบัวยอมยาสวาก็เลี้ยวทุกเกเรบัวยอมยาสวาก็เสียมาได้เกเรอะไรอย่างเงี้ยมาจริงจริงขันอะไรเนี่ยสวาบยาดูบีมาพยายามลาบชิดตัวน้องสมบัวมาดูบีนี่อะไรวะเนี่ยสวาบยาที่ขานากูเนี่ยไปแต่เดี๋ยวหายาบาลเลยพี่พยายามพิจารณาดีรอมาขันซาอะไรบ้างสิ่งก็มันอะไรเนี่ยไม่เจ้าก็พิเศษอะไรเราจะมาดูอากูจะลงเงี้ยมาตัวเปล่าเปล่าเลย จุ้ยใส่ลูกพี่จะรู้บาลเลยตัวพี่อ่ะจะมาลูกฉันอะไรมีด้าดูดีมาบาลีบาลาเลยมีด้าดูเราฉันอะไรอ่ะอาลีรีดูสักคำมาพูดได้หรือมาบ้าบุล่ะเอ้าชิวเมย์ยอร์เรกันนี่บ้าจะจำบุดีกันนี่มาพูดบุลูกอะไรกันนี่เลยกันนี่เนี่ยประเทศเนาะมีอะไรบ้างเราอ้วนนี่เนี่ยกันนี่ดูเงี้ยเรื่องพี่จีน่าก็ใจตลอดตีนันนี่เด้อบ้าใจตลอดเจ้าจีนี่เพ้อบ้าใจตลอดตีลาดีเทิงตีมาเทิงตีน่าเทิงตีน่าจะคุยเอ้บ้า ทำไปไม่มีการพากันสกัดทารีบกุญญามาเช่นนั้นไหมมาว่าบีบ้าไม่รู้ผิดรู้ผิดยังไงเลยสกัดหรือยังไงเลยไอ้มาสิว่าอย่าแต่ละจ้าเลยพี่น้องสมญาติจะเชื่อรับใช้เนี่ยด้วยเด็กข้ามาว่าอย่างใจเดียวมาไม่รู้ผิดรู้ฉันเอาเนี่ยพูดเนี่ยที่บีกรอไม่ไปสกัดทารีอากูดูไม่ไปกุญญาเต้าไหมมาโอ้กูยี่ตัวก็เขาเนี่ยแต่พี่ไม่เอ็กคนเดียวป่ะพี่เอ็กคนเดียวป่ะมาลงเนี่ยไม่รู้ผิดรู้ดีรอมา เสียที่สาวเจ้าหนี้สาวอเมียวีมาลงเนี่ยหัวเงี้ยจะเอาเอกันยาระขมารู้กูตัวมียาบุแต่แกรู้กองรู้เนี่ยดีเจเลยหัวเนี่ยจะมีเรื่องอะไรเนี่ยพี่ว่าเนี่ยขมารู้กูตัวมีอยู่ไหนบุแต่แกรู้มีอะไรไปด่าเลยว่าดีก็ได้พี่ดูสิเนาะอเมียอเมียสูอเมียบีด่าละจะว่าบีด่าละ
แต่ว่าเพื่อพี่ละไม่ได้จาระไม่ลงเนี่ยสีดงพี่สีดงจ้องมันนี่บ้าปอสก้าทารีอากุตุไม่เจี๊ยบหนอสีว่าไม่พิจารณ์นี่บ้าสก้าลูกอากูมาสก้าลูกจะช่วยพี่ได้เลยอุบังเย่เลยไม่เป็นไม่สีดอกเลยลูกเป็นอะไรลูกมาอะไรเราจะเลยไม่ได้ไหนมึงเนาะเดี๋ยวมันนี่เดี๋ยวลูกอุบังการนี้ควายจีเมะไม่เป็นส่งเนี่ยลูกเลยเนี่ยอยู่ทางพี่ทำมาทางพี่บ้าทางพี่บ้าทางเนาะทางเนาะเอาไปไม่ใช่สีเดียวลูกเลยเนี่ยอยู่ทางพี่ไม่ใช่
င်တာကအမေပေါ်စော်ကားတာအမေရှိပါမရတော့အဖေပေါ်စော်ကားတာအဖေရှိပါမရတော့ဦးကြီးဦးလေးအကိုအမအတော်စော်ကားတာဘယ်ပါတာပဲဖြစ်ဖြစ်တော့ဘုန်းကြီးကမွေးတာမဟုတ်ဘူးဖခင်ကမွေးတာမဟုတ်ဘူးဘာဖြစ်လို့လဲမွေးတာအမေဖြစ်ဖန်ဆင်းတာတွေပါတော့ကျွန်တော်မပြောလို့အဲ့တော့အမေဖေယေရှုရှိတယ်ဦးကြီးဦးလေးယေရှုရှိတယ်အကိုအမယေရှုရှိတယ်ဒါမှမဟုတ်ဦးအောင်ဒီခရစ်ဒီအချိန်ဒီစူဝါရေးလေးတွေအဆင်ပြေလာတာဒီအမေတို့ဖေတို့ကိုတေးသေးချာချာနှစ်နှစ်ခါခါကြောခဲ့တယ်လာစဉ်ကြောခဲ့တယ်သေးသည့်အထိနောက်ဆုံးဝိပဿနာနဲ့ပျော့ပျော့ပြောင်းပြောင်းဖြစ်အောင်ဝိပဿနာတွေအားထုတ်နေအောင်အားပြီးတော့လုပ်ကြံခဲ့တယ်။ဒါလေးကိုမိဘကတော်ကန်းလေးကြည့်အောင်ဖြစ်ပါတယ်။ဒါဥအောင်ရဲ့2004ခုနှစ်ကနေစပြီးတော့အမေတို့ဖေတို့ကိုလာစဉ်ပေးရင်တန်းလန်းနဲ့အမေတို့ဖေတို့ပေါ်၌ကိုနှုတ်စိတ်သုံးပါးတဘာဘာဖြင့်ပြန်မမိတာချင်းခွလော့ပါဆိုပြီးတော့ခြေထုံးနဲ့နှစ်ဖူးနဲ့ထိပြီးတော့အချိန်ချင်းကြောခဲ့တယ်။ဆရာတော်ကိုယ်တိုင်လည်းပေးရနေပေးပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာကြီးကြတဲ့ပြိဿများကိုပြောချင်တာကကို့မိဘတွေကိုခရစ်ဒီဟောပြောပွဲရပြန်လို့ရှိရင်မနေ့ကမနေ့ကစပြီးတော့အမေဥအောင်ဟောပြောဝဲတော့ကျွန်တော်နားထောင်ခဲ့တယ်အမေပေါ်မှာကျွန်တော်စော်ကားမော်ကားတွေပြောခဲ့တာရှိပါတယ်ကျွန်တော်ကိုဖွင့်လို့ပြပါဆိုနှစ်ဖူးနဲ့ခြေထောင်နဲ့ထိပါတေးသေးချာချာအခုစားတို့ပစ္စည်းတို့လာစီလာတာတွေလည်းပြပါအဲ့ကြမှာအမေကကြောလေးတတ်ပြီးတော့မှမာသားမင်းကိုငါခွင့်လွတ်တယ်မင်းအဖြစ်တည်းရှိရင်အဖေခွင့်လွတ်တယ်အကိုကခွင့်လွတ်တယ်အမကခွင့်လွတ်တယ်ပြင်အောင်လုပ်ပါအဲ့ဒီအချိန်မှာတို့မျောင်းများသားတွေသူများတွေဘုန်းကံတာလာပါလိမ့်မယ်နော်ကိုယ့်တွေဘုန်းကံတာလို့ရှိရင်ဘသူပဲဖြစ်ဖြစ်ဘုန်းကံကြီးမှရပါခုနဥအောင်ပြောတယ်အကုသိုလ်ကံတွေကအများအားကိုနောက်ကလိုက်နေတာမဖြစ်အောင်မိဘတွေရဲ့အကုသိုလ်ကံတွေကိုတည်တည်ချာချာတို့လူတွေနဲ့နော်အမေကံအဖေကံတွေကောင်းအောင်အကုသိုလ်ကံတွေကောင်းအောင်မလိုက်လာအောင်လို့စော်ကားတာတွေရှိရင်တောင်းမှပါဥအောင်ရဲ့အမေတို့ဖေတို့တည်တဲ့ခါမှာပျော့ပြောင်းနေတယ်ဒါဟာကိုယ်တိုင်လည်းဝိပဿနာအားထုတ်သူတို့တွေလည်းဝိပဿနာဒီအားထုတ်နိုင်အောင်ပို့ပေးပါခင်ဗျပတ်စံအားထုတ်ကြောက်သွားအားထုတ်ကြည့်လို့မလုပ်ပါနဲ့ကိုယ်တိုင်ဝင်ပါဥအောင်ရဲ့အမေတရားစခန်းဝင်ဖို့အတွက်တရက်ကို5000ပေးရပါတယ်တရားစခန်းပြီးတယ်ဆိုရင်ခမရကိုနောက်ထပ်5000ပေးမယ်ပြောရတယ်ကိုယ်တိုင်ကတုံးတုံးပြီးတော့ဘုန်းကြီးဝါပါဒါမှအမေကတရားစခန်းဝင်တယ်စာလဲအင်မတန်ပတ်တော့မန်ခံပါတယ်ဒါကြောင့်မလို့မိဘယေရှုဆန်ကြီးအကောင်းဆုံးဟာလာတင်လာစာပေးပါအမေတို့ဖေတို့ကိုတရားအားထုတ်နိုင်အောင်လိုက်ဖို့ပေးပါနောက်ဆုံးသေကံဤတိမတွေ့မဝေးသေးအောင်ဝိပဿနာတွေအားထုတ်ပြီးတော့အမေတို့ဖေတို့ကိုတောင်းလျှောက်ပေးပါလို့တိုက်တွန်းရင်းဤကုန်းချုပ်ပါတယ်